ရောနှစ်2546ခုနှစ်ကောဇာတက္ကရာ1364ခုနှစ်တကူလဆန်း17ရက်တက္ကရာ2003ခုနှစ်ဧပြီလ12ရက်ရန်ကုန်တိုင်းတာကေတမြို့နယ်9ရပ်ကွက်နဝရလန်းပုံညာရမမုဂ္ဂပတနာကျောင်းတိုက်ကြီးအတွင်စင်ကျင်းပဆဲဖြစ်သော10ကြိမ်မြောက်မုဂ္ဂပတနာ10ရက်စခန်းဒုတိယမြောက်ညနေပိုင်းတရားဖြင့်ဟောကြားအပ်သောနိဗ္ဗာန်ခရီးလေစီးထွက်စုတရားတော်ဒီတရားတော်ကိုမဟောကြားမီမှာဒီတရားပွဲရဲ့အဆုံးမှာစောက်လုံးမဲ့ဓမ္မယုံတော်ကြီးအတွက်တာကိတ3ရပ်ကွက်ရံပြေလမ်းမစိန်ရွှေထွန်းရွှေပရိန်ဒေါ်စောမြင့်မိသားစုတို့မှ2000ကျပ်တန်လူဒန်းခြင်းနဲ့စွမ်းပရိသပင်အတွက်9000ကျပ်လူဒန်းခြင်းမိခင်ကြီးဒေါ်စံတရားအမှုထ၍သမီးမတ်တီတာမတ်တန္တာမတ်သူစာမတ်စန္ဒာအမှတ်85ပိုသူရလန်းကြည်မြင့်တိုင်မှ1000ကျပ်လူဒန်းခြင်းဒေါ်စိုးမြရံပြေ17လမ်းမိသားစု1000ကျပ်လူဒန်းခြင်းဒေါ်တင်ကြည်ရံပြေ17လမ်းမိသားစု1000ကျပ်လူဒန်းခြင်းဒေါ်ရင်မြရံပြေလမ်းမကြီး1000ကျပ်လူဒန်းခြင်းဒေါ်ကျင်မိသားစုရံပြေ17လမ်း1000ကျပ်လူဒန်းခြင်းဒေါ်ပွေးရံပြေ10လမ်း2000ကျပ်လူဒန်းခြင်းနဲ့စွမ်းပရိသပင်အတွက်1000ကျပ်လူဒန်းခြင်းဥရှိန်ဝင်းရံပြေလမ်းမကြီး1000ကျပ်လူဒန်းခြင်းဒေါ်ခင်တုတ်ရံပြေ4လမ်း2000ကျပ်လူဒန်းခြင်းဒေါ်လုံးရှိန်2ရပ်ကွက်တူးချက်2လမ်း2000ကျပ်လူဒန်းခြင်းဒေါ်တင်ရံပြေ17လမ်း2000ကျပ်လူဒန်းခြင်းဒေါ်ခင်ယုံရံပြေ10လမ်း1000ကျပ်လူဒန်းခြင်းအသီးသီးကိုလည်းပဲတရားပွဲရဲ့အဆုံးမှာမျှပေးပြီးမှဖြစ်ပါတယ်တရားတော်ကိုမဟောကြမနာကြမီမှာတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောပြန်ဘုရားရှိခိုးနဲ့ရှိခိုးချီးညိုပါမယ်အာယုံတစ်ပါးစိတ်မသွားပဲနဲ့လေးလေးစားစားအာယုံပြုထားကြပါနမောတတ္တယတောမေယိမေတောယတ္တဓမ္မောနံနမောတတ္တယတောမေယိမေတောယတ္တဓမ္မောနံနမောတတ္တယတောမေယိမေတောယတ္တဓမ္မောနံယတောမေယိမေတောအကျဉ်ဒါနပါရမီသီလပါရမီနိက္ခမပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခပါရမီတိဟုသောပါရမီ7ပါးပြ30မြတ်ကျင်ညီပါရမီတို့ကိုပြည့်ကျင့်တော်မူခဲ့သောတကောတိတိအစွမ်းကြောင့်ဝါဥစားပစ္စည်းကိုဆွန်ခြင်းသမိသားကိုဆွန်ခြင်းဇနီးများကိုဆွန်ခြင်းအင်္ဂါကြီးငယ်ကိုဆွန်ခြင်းတက်ကိုဆွန်ခြင်းတိဟုသောဆွန်ခြင်းကြီး5ပါးကိုဆွန်ခြင်းတိဟုသောတကောတိတိအစွမ်းကြောင့်ဝါတရဝပေါင်း၏ကျိုးငါဖြစ်ခြင်းတော်မူခြင်းဆွေမျိုးပေါင်း၏ကျိုးငါဖြစ်ခြင်းတော်မူခြင်းဖရာဖြစ်ကျိုးငါဖြစ်ခြင်းတော်မူခြင်းတိဟုသောစရိယ3ပါးကိုဖြစ်ခြင်းတော်မူခဲ့သောတကောတိတိအစွမ်းကြောင့်ဝါဒေဝဗုဒ္ဓမံကိလေသာမံခန္ဓာမံမိစုမံပိသင်္ခါရမံတိဟုသောမံ5ပါးကိုအောင်မြင်တော်မူခဲ့သောတကောတိတိအစွမ်းကြောင့်ဝါ3ပါးဝိဇ္ဇာပုရိအာနိဝိမာအိစေဒိဋ္ဌေအလေးညာ10ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတကောတိတိအစွမ်းကြောင့်ဝါမာပရဏာဒုက္ခစရိယာကိုခန္ဓာရဏပင်မကြီးစွာ6နှစ်အကြောင်းကျင့်စွမ်းတော်မူခဲ့သောတကောတိတိအစွမ်းကြောင့်ယတာဗုဒ္ဓတတကောရှင်တိတိရှင်အကျင့်သစ္စာလေးပါးတရားသိမြင်ဖျားရှင်ကိုရောမြတ်ကြီးတဏ္ဍန်တော်၌ဓမ္မောအဝိဇ္ဇာလျင်ရစ်မူလရှိသော1500ကိလေသာတိဟုသောမိုက်မောင်သည်နမကြံမကျွင့်ပြည့်ချင်းမလပျက်စီးရသဖြင့်အလင်းမြပင်ရှိတော်မူသောခြင်းတတဗုဒ္ဓတတကောရှင်တိတိရှင်အဝိဇ္ဇာလျင်ရစ်မူလရှိသော1500ကိလေသာတိဟုသောမိုက်မောင်ကင်းစင်ထိုသစ္စာလေးပါးတရားသိမြင်ဖျားရှင်ကိုရောမြတ်ကြီးအားမေသူတော်သူမြတ်လူနတ်တို့ကျင့်တတ်ရမြောဖျားတပည့်တော်သည်နမောမင်္ဂလာစရဏလည်းဥစ္စာ၌ကျင့်စွာကောယောပူဇော်မြတ်တို့ကိုဝေရှု၍ရှိခိုးခြင်းသည်အထုနိညာမဆဲအမျက်မကွမ်းမစွာမသွေဖြစ်ပါပေ၏ဣမိနာဗုဒ္ဓဗနာမိနာဤသို့ဘုရားရှင်အားရှိခိုးကြောင့်ဖြစ်သောဗနာမကုသိုလ်စေရနာကြောင့်မိမောင်သေးခင်အောင်ကျွေးတင်၍အောင်မြင်ရမြောဘုရားတပည့်တော်၏ဟောဒုံမကမောင်သေးခင်အောင်ကျွေးတင်၍အောင်မြင်ရမြောတင်တော်စဉ်တရားနာပိဋကပေါင်းသူတော်ကောင်းတို့၏ယထိစီတတ်တော်အကျဉ်ကျင်လိုရှိရတော်နာသည်ကောင်းကျိုးချမ်းသာကြက်သည်မင်္ဂလာတွေသည်ယထိဇာတိယံကျင်ကျင်လိုရှိရတော်နာသည်အတိုင်းသမိတ်ဇတုထင်စွာမျက်မှောက်ဝင်လာရောက်၍ဖြုံးမောက်လျံကြီးအမြောက်ချီရအောင်ပြည့်ပြည့်စုံပါစေတည်းဘုရားရှင်ကိုရောမြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်မှာ
ယနေ့သူတော်စင်တရားနာပိဋကအပေါင်းကိုခန္ဓာဉာဏ်ရောက်သစ္စာစိုက်တဲ့တရားမျိုးတွေကိုလည်းပဲဝင်ရတဲ့စိတ်ရဲ့အတွင်းမှာကြိုးစားကြစ်ကြံတဲ့နေရာခရီးရောက်အောင်ဆိုပြီးကျေးဇူးပြုပေးမဲ့တရားတွေပါပဲအမှန်ကတော့8 နာရီ9 နာရီခွဲ8 နာရီခွဲမှာဟောမဲ့တရားပါပဲအဲ့ဒီအချိန်မရောက်ခင်မှာဗဟန်း3 လမ်းနှညွန့်ကျောင်းတိုက်ဆရာတော်ကျောင်းမှာသွားပြီးတော့တရားစခန်းဖွင့်ပွဲလုပ်ပြရမှာဖြစ်တဲ့အတွက်အချိန်လုံးဝမရလို့အခုညနေပိုင်းမှာအစားထုတ်ပြီးကျေးဇူးပြုခေါ်ကြပေးတာပါသူတော်စင်တွေဟာဘုံဘဝတွေရောက်တိုင်းမှာခန္ဓာကိုယ်စီနဲ့နေခဲ့ရတော့ဒီခန္ဓာရဲ့ဒုက္ခတွေကိုမသိခဲ့တဲ့အတွက်ဒုက္ခတန်တရားထဲမှာတဝဲလဲပြီးရှည်ကြခဲ့ရတဲ့အဖြစ်ဆိုးတွေကိုရပ်တန်းကရပ်ပြီးဒုက္ခနယ်ကလွတ်ဖို့အတွက်နိဗ္ဗာန်ဆိုတဲ့ခရီးကိုရှောက်လန်းဖို့လာကြတဲ့သူတော်စင်တွေဆိုရင်မမှန်ဘူးလားမှန်ပါဗျာနိဗ္ဗာန်ကိုရှောက်လန်းလို့လာကြတဲ့သူတော်စင်တွေဟာနိဗ္ဗာန်ကိုအရောက်သွားဖို့အတွက်ကလည်းကိုယ့်ကိုပို့ဆောင်ပေးမဲ့အရာတွေကိုလည်းသိထားရမယ်အဲဒီလိုပို့ဆောင်ပေးမဲ့အရာတွေကိုကောင်းစွာသိပြီဆိုရင်တော့နိဗ္ဗာန်ခရီးဟာဖြောင့်တန်းမှာအမှန်ပါပဲနိဗ္ဗာန်ခရီးကိုသွားကြတဲ့သူတော်စင်တွေမှာသွားရလမ်းခရီးဟာဘလောက်ကြံ့ကြမယ်ဆိုတာမသိတော့အဲ့ဒီသွားရမယ့်လမ်းခရီးမှာပင်ပန်းဆင်းရဲမှုလည်းမရှိချမ်းချမ်းသာသာနဲ့ပြည့်စုံသွားနိုင်ကြရင်ပုံမကောင်းလားကောင်းပါဘူးပင်ပန်းဆင်းရဲနဲ့သွားရတာတဲ့ချမ်းချမ်းသာသာနဲ့သွားရတဲ့အဖြစ်ဟာအလွန်ကိုအဖို့တန်တဲ့အတွက်ချမ်းသာစွာနဲ့သွားနိုင်ဖို့အတွက်ကိုလည်းယနေ့ဘဝရဲ့အကြောင်းလေးတွေကိုလည်းအနည်းငယ်သိရမှာပဲဟောဒီပရိစ္ဆေသမုပ္ပါကိုကြည့်မယ်ဆိုရင်တော့အကွယ်အားဖြင့်၄ကွယ်ရှိပင်ရှိ냐တော်လဲတန်တရားမှာလဲခဲ့တာကအတိတ်ရဲ့ပစ္စုပန်ရဲ့အနာဂတ်ရဲ့လို့၃ဘဝမရှိနေဘူးလားရှိပါဗျာအတိတ်ဘဝရဲ့ပစ္စုပန်ဘဝရဲ့အနာဂတ်ဘဝအဲ့ဒီဘဝ၃ပါးဆက်လဲနေတဲ့အခါမှာရရှိလာတဲ့ဘဝတိုင်းမှာပစ္စုပန်ကိုရောက်ပြီးဆိုရင်အတိတ်ကိုပြန်ပြီးကြည့်လိုက်ရင်အတိတ်ကပြုခဲ့တဲ့အကြောင်းခံပြီးပစ္စုပန်မှာလာပြီးတော့ခံစရာရှိရင်ခံစံစရာရှိရင်စမ်းဆိုတဲ့ဘဝတွေမရဘူးလားရပါတယ်ဗျာအဲ့လိုရတဲ့ဘဝတိုင်းဒီအတိတ်ကပြုခဲ့တဲ့အကြောင်းကိုစီမရှိဘူးလားရှိပါတယ်ဗျာအနာဂတ်ကိုသွားရမယ်ရောက်ရမယ်ခရီးရဲ့အကျိုးတွေကိုပြန်ကြည့်တော့လေပစ္စုပန်မှာအကြောင်းတွေမရှိဘူးလားရှိပါတယ်ပစ္စုပန်အကြောင်းရှိရင်ဟောဒီအနာဂတ်မှာအကျိုးအနေနဲ့ခံစရာရှိရင်ခံစံစရာရှိရင်စမ်းအတိတ်ကအကြောင်းတွေရှိခဲ့လို့ဒီပစ္စုပန်မှာခံစရာရှိရင်ခံစံစရာရှိရင်စမ်းဆိုတဲ့ဘဝတွေကိုမရထားဘူးလားရထားတဲ့ဘဝတိုင်းမှာအလွယ်တကူရဖို့ဆိုတာကတော့မလွယ်ဘူးနော်အခုလိုသုခရိပုံတွေမှာစံဖို့ဆိုတာကလည်းစံရစံကြောင်းကို့မှာကအာဟုတရားလေးတွေအတိတ်ကမရှိခဲ့ဘူးလားရှိခဲ့ပါတယ်အတိတ်ကအာဟုတရားသာမရှိရင်ဟောဒီပစ္စုပန်မှာသုခရိပုံကိုစံရဖို့အခွင့်ကောင်းဟာဘယ်လို့မှမရနိုင်ပါဘူးသုခရိပုံကိုရရှိခဲ့လို့လည်းအခုလိုပစ္စုပန်မှာသာသနာတွင်နဲ့ဆုံးပြီးသစ္စာတရားတွေကိုမနာရဘူးလားနာရလားအမြင်သစ္စာတရားတွေနားတဲ့အခွင့်ကောင်းရတာဒီဘာဖြစ်လို့လဲမေးရင်တဲ့အတိတ်ကကောင်းမှုကုသိုလ်ကံတွေကိုအကြောင်းခံပြီးအခုလိုသုခရိပုံမှာလာစံနေရလို့ဆိုတာမမှန်ဘူးလားမှန်လားကဲဒီတော့သုခရိပုံမှာစံနေရတဲ့ဘဝကိုပြန်ကြည့်တဲ့အခါမှာအတိတ်တုန်းကအဝိဇ္ဇာအုပ်ချုပ်ပြီးတော့ကောင်းမှုကုသိုလ်ကံတွေမလုပ်ခဲ့ဘူးလားကောင်းမှုကုသိုလ်ကံတွေလုပ်လို့ဟောဒီပစ္စုပန်မှာသုခရိပုံမှာလာစံရတဲ့သူတော်စင်တွေဟာကိုရထားတဲ့ဘဝမြင့်မြတ်တဲ့ဘုံဘဝတွေကိုတက်တန်းထိုင်ဖြုံးနေမယ်ဆိုရင်မရှုံးလားရှုံးမလားတက်တန်းထိုင်မဖြုံးမဲနဲ့အကျိုးရှိနဲ့အသုံးချဖို့ဟာအကြောင်းတရားဟာကုသိုလ်လုပ်ခဲ့လို့ဟောဒီပစ္စုပန်မှာသုခရိမှာစံရတယ်ဟေအကုသိုလ်တရားတွေသာလုပ်ခဲ့မယ်ဆိုရင်အပယ်လေးပုံမှာတော့ခံရမှာပဲခံရတဲ့ဘဝကိုလွတ်အောင်ရှောင်ပြီးမကောင်းတာတွေကိုမလုပ်ဘူးဟေကောင်းတာတွေကိုသာကြိုးစားမယ်ဆိုတာကိုအတိတ်ကအကြောင်းခံပြီးပစ္စုပန်မှာရရှိခဲ့တဲ့အကျိုးတရားပေါ်မှာအခြေခံလို့ဟောဒီပစ္စုပန်မှာလည်းကောင်းတာတွေကိုကြိုးစားရင်အနာဂတ်တန်တရားမှာလည်းမဆံရဘူးလားဆံရမလားသုခရိပုံမှာစံကျင်နေဆိုရင်ကောင်းမှုကုသိုလ်ကံကိုအကြောင်းခံရမယ်ဒါကြောင့်လှူကြတန်းကြတယ်ဆိုတဲ့ပုဂ္ဂိုလ်တိုင်းဟာသုခရိပုံမှာစံရဖို့အရေးချမ်းချမ်းသာသာနဲ့နေရဖို့အရေးကြိုးစားနေကြတယ်ဆိုရင်မမှန်ဘူးလားမှန်လားကောင်းမှုကုသိုလ်ကံတွေကိုတတ်စွမ်းသမျှလှူကြတန်းကြတယ်ဆိုတာဘာလို့နေတာလဲမေးရင်အနာဂတ်ကောင်းစားရေးအတွက်လုပ်နေတာဘာအတွက်တုံးပစ္စုပန်မှာအနာဂတ်ကောင်းစားရေးအတွက်ယနေ့သူတော်စင်များကဟောဒီပစ္စုပန်မှာအနာဂတ်ကောင်းစားရေးအတွက်လှူကြတန်းကြတဲ့ကောင်းမှုကုသိုလ်တွေမလုပ်ဘူးလားလုပ်နေလားဘာကောင်းစားရေးတဲ့တနည်းပြောရင်ဘဝကောင်းစားရေးပေါ့နော်ဘာကောင်းစားရေးအတိတ်ကလည်းပဲကောင်းစားရေးတို့ကိုလုပ်ခဲ့လို့ပစ္စုပန်မှာကောင်းတဲ့ဘဝကိုရတယ်လို့မထင်ဘူးလားထင်ထားလား
ဒါတွေကိုပြစ္ဆုတ်ပံမှာပြန်ပြီးတော့ကောင်းအောင်ကြိုးစားပြီးတော့အနာဂတ်တန်တရားမှာလေးပဲကောင်းတဲ့ဘဝလေးတွေဆံရအောင်တော့ကြိုးစားမယ်ဆိုတဲ့ဘဝကောင်းစားရေးကိုသာအရင်ခံပြီးလုပ်ကြတဲ့သူတော်စင်တွေကောင်းဆိုတာမြန်ပါသလားလို့တစ်ချက်ကြည့်ရအောင်အတိတ်တုန်းကလည်းအဝိဇ္ဇာသင်္ခါရကိုကြိုးစားခဲ့တာလေတခြားနဲ့ကြိုးစားခဲ့တာလားခန္ဓာနဲ့ကြိုးစားခဲ့တာလားဘဝရတိုင်းခန္ဓာမရခဲ့ဘူးလားကဲခန္ဓာရခဲ့တဲ့ဘဝတိုင်းမှာအနာဂတ်တန်တရားအတွက်ကိုကကြိုးစားပြီးဆိုရင်ဟောဒီခန္ဓာကြီးဟာနောက်ဆုံးမရဏဆိုတဲ့သေပွဲမဝင်ရဘူးလားဝင်ရလားတနည်းပြောရင်သုတိပေါ့နော်ပါတယ်တော့သုတိဆိုတာကသစ္စာနဲ့ဝေဖန်ရင်ဒုက္ခသစ္စာဘာသစ္စာဘဝတစ်ခုရပြီဆိုရင်ခန္ဓာရဲ့အဆုံးဟာသုတိပါတယ်တော့ဒါသုတိဒီသစ္စာနဲ့ပြောရင်ဒုက္ခသစ္စာမရဏဆိုတာဒုက္ခသစ္စာမဟုတ်ဘူးလားအဲ့ဒီဒုက္ခသစ္စာနဲ့ဆုံးခဲ့ပြီးတဲ့အခါမှာဒီတစ်ဖက်မှာလာပြီးတော့ပရိတန်တွေဝိညာဉ်လာမရဘူးလားပရိတန်တွေဝိညာဉ်ကမစဘူးလားအဲ့ဒီပရိတန်တွေဒီဘာသစ္စာလဲမေးရင်ဒုက္ခသစ္စာဒါမြင်အတိတ်တုန်းကဒုက္ခသစ္စာနဲ့အဆုံးသတ်ခဲ့ဟောဒီပစ္စုပန်မှာဒုက္ခနဲ့ပြန်စမစဘူးလားစဒုက္ခနဲ့ဆုံးပြီးဒုက္ခနဲ့စဟောဒီဒုက္ခနဲ့စထားတဲ့ပစ္စုပန်ဘဝမှာပရိတန်တွေဒုက္ခသစ္စာကနေပြီးသုတိဒုက္ခသစ္စာကိုလည်းမလာဘူးလားအမြင်ဟောဒီပစ္စုပန်မှာပရိတန်တွေဒုက္ခသစ္စာကနေပြီးတည်ခြင်းဆိုတဲ့သုတိဒုက္ခသစ္စာကိုလည်းပြန်မသွားဘူးလားအတိတ်တုန်းကသုတိဒုက္ခသစ္စာနဲ့ဆုံးခဲ့ပြီးတော့ပစ္စုပန်မှာဒုက္ခသစ္စာပရိတန်တွေနဲ့စထားတယ်။ဘာနဲ့အဆုံးသတ်အောင်မလဲဆိုရင်သုတိဒုက္ခသစ္စာနဲ့အဆုံးသတ်အောင်ပဲပစ္စုပန်နဲ့ပစ္စုပန်ကိုပြန်ကြည့်နော်။အဲ့တော့ဒုက္ခသစ္စာနဲ့အဆုံးသတ်ပြီးရင်အနာဂတ်တန်တရားမှာပရိတန်တွေဒုက္ခသစ္စာပြန်မရဘူးလား။ဘဝခန္ဓာအဆုံးသတ်တဲ့နိဗ္ဗာန်ကြောင့်တရားကောင်းတာမလုပ်ဘူးဆိုရင်အတိတ်နဲ့ပစ္စုပန်နဲ့ပစ္စုပန်နဲ့အနာဆက်တဲ့သဘောတရားလေးတွေကိုပြန်ကြည့်တော့ဒုက္ခသစ္စာနဲ့ဒုက္ခသစ္စာဒုက္ခသစ္စာနဲ့ဒုက္ခသစ္စာဒုက္ခသစ္စာနဲ့ဒုက္ခသစ္စာဘယ်မှာလဲချမ်းသာမြန်ပါလားကောင်းတာဆိုလို့ပါလားဒုက္ခနဲ့ဒုက္ခဒုက္ခနဲ့ဒုက္ခဒုက္ခနဲ့ဒုက္ခသာဆက်ဆက်နေတယ်အကောင်းမြတ်မြူမမြပါလားဘဝကောင်းစားရေးလုပ်တယ်ဆိုတာဘဝကောင်းစားရေးဘာတစ်ခုမှမတွေ့ဘူးဒုက္ခတွေပဲရောက်ခဲ့တာအဲ့ဒီလိုပရိစ္ဆေသမုပ္ပါဒ်ကိုကြကြနနကောင်းစွာနားရောက်ပြီဆိုရင်ဒီနေ့သူတော်စင်များကဒုက္ခပြီးဒုက္ခတော့ငါတို့ဆက်အောင်တော့မလုပ်တော့ဘူးဟေဒုက္ခတန်တရားကလွတ်အောင်ကြိုးစားမယ်ဆိုတဲ့ပုံကိုယ်တွေဟာဒီဒါနလောက်ပြုတ်ပြီးတော့ကျင့်နေလို့မသိတော့ပါလားသင့်ပါမလားသင့်ပါဘူးစွမ်းနိုင်သမျှတော့ကောင်းမှုကုသိုလ်မလုပ်ရဘူးမဟုတ်လုပ်ရမှာပဲလုပ်တယ်ဆိုရင်အနာဂတ်တန်တရားမှာတော့သူဂရိပုံမှာစံသားရတဲ့ဘဝလေးကိုတော့မရဘူးလားရမလားအခုလိုရလို့သာသနာ့နဲ့ဆိုပြီးဒီသစ္စာတရားတွေနားနိုင်တာကအခွင့်ကောင်းပါအဲ့ဒါကလည်းကောင်းမှုကုသိုလ်ကအကြောင်းခံပြီးရလာတဲ့ဘဝကောင်းမှာကြုံရတဲ့အကျိုးတရားအခုလည်းပဲဒီကျိုးတရားတွေကိုမေ့လျော့ပြီးတရားမနာတရားမချုပ်ဖင်းနဲ့ဘဝကောင်းစားရေးဆိုပြီးတက်လုပ်နေကြတဲ့ပုံကိုယ်တွေကြတော့ဘဝပြီးဘဝကိုကြည့်လိုက်တဲ့အခါမှာကောင်းဆိုတာမြူမမြပါလားအတိတ်တုန်းကလည်းအဆုံးသတ်ခဲ့တာကောင်းနာလားဒုက္ခနဲ့လားဟောဒီပစ္စုပန်မှာစတဲ့ပရိသန္တိကလည်းကောင်းနာလားဒုက္ခပဲလားဒီပစ္စုပန်မှာဆုံးမှာလည်းသုတိကလည်းတခြားလားဒုက္ခပဲလားကောင်းတာတွေ့လားဒုက္ခနဲ့အဆုံးသတ်ပြီးရင်အနာဂတ်မှာလည်းဘာနဲ့စအောင်မှာလဲပရိသန္တိပြန်စမှာဒုက္ခနဲ့စမှာနော်ဒါကြောင့်သုတိဒုက္ခသစ္စာကနေပရိသန္တိဒုက္ခသစ္စာပရိသန္တိဒုက္ခသစ္စာကနေသုတိဒုက္ခသစ္စာသုတိဒုက္ခသစ္စာကနေပရိသန္တိဒုက္ခသစ္စာဆိုတော့ဒုက္ခသာလင်တွေ့ရတဲ့အတွက်အကောင်းမြုံမမြမပါဘူးတဲ့ဘဝကောင်းစားရေးဆိုတာတကယ်တော့ဒုက္ခရောက်တဲ့အလုပ်တွေပါလားဟိအဲ့ဒါကိုအမှန်သိအောင်လို့ယနေ့သူတော်စင်များကပရိစ္ဆေသမုပ္ပါဒ်ဆက်သွယ်ပုံလေးကိုဒုက္ခလို့အမှန်သိရင်ဒီဒုက္ခတန်တရားကြီးကိုရှေးအောင်မလုပ်တော့ဘဲနဲ့တူလေးနဲ့ဖြတ်ချင်ပါတယ်ဆိုရင်ဒုက္ခပြကြောင်းအလုပ်ကောင်းမရှိဘူးလားတခြားလားနိဗ္ဗာန်လားနိဗ္ဗာန်ကိုရောက်ချင်ရောက်ကြောင်းအကျင့်ကောင်းအလုပ်ကရှိရမယ်အဲ့တော့သူတော်စင်များအတွက်ကိုနိဗ္ဗာန်ကိုသွားကြတဲ့ပုဂ္ဂိုလ်ခရီးသည်တွေဖြစ်တဲ့အတွက်နိဗ္ဗာန်ခရီးသည်တွေဒီဘာစီးရမလဲမေးရင်လှေစီးရမယ်တဲ့ဘာစီးရမှာတော့လှေဆိုရင်နှိမ့်မြန်နှိမ့်နေဦးမလားသွားနေတာကတရွေ့ဆိုတော့နှိမ့်မယ်ထင်စရာအကြောင်းရှိတာပေါ့လှေဆိုတာကဥမာပေးထားတာပါဟောဒီခန္ဓာ၅ပါးကြီးသည်ဘာနဲ့တူတယ်ဆိုတာကိုလည်းတဆင့်သိရမယ်အဲ့ဒီလှေထဲမှာခရီးထွက်တဲ့ပုံကိုယ်တွေဘာတွေလိုအပ်တယ်ဆိုတာကိုလည်းဖြည့်ဆည်းရအဲ့လိုဖြည့်ဆည်းပြီးတော့ကိုလိုရာပန်းနိုင်ကိုအရောက်တက်လန်းနိုင်မယ်ဆိုရင်တော့လွတ်လန်းကျွတ်လန်းကိုချမ်းသာနဲ့မရနိုင်ဘူးလားရနိုင်လားဘဝ၃ပါးကိုဆက်ပြီးတန်တရားလေပုံကိုကြည့်တဲ့အခါမှာအကောင်းတစ်ခုမှမပါပဲဒုက္ခနဲ့ဒုက္ခလို့ယနေ့သိပြီဆိုရင်ဒုက္ခတန်တရားနုံတဲ့ကလွတ်အောင်ရုံးထွက်ဖို့ကဟောဒီခန္ဓာရတဲ့ပိုင်ရှင်တိုင်းသည်ကိုယ့်ရဲ့အဖြစ်ကိုကောင်းစွာသိပြီးဒီခန္ဓာဒုက္ခတွေကနေ
လွတ်မြောက်ဖို့အရေးကိုဥမာထင်ရှားအောင်ပြီးရင်နဲ့ရထားတဲ့ခန္ဓာကြီးသည်ဘာနဲ့တူလဲဆိုတော့ဆိုယုံနံနှပြငါခန္ဓာပမာလေတူပါယုံနံနှပြငါခန္ဓာပမာလေတူပါယုံနံနှပြငါခန္ဓာပမာလေတူပါဆိုယုံနံနှပြငါခန္ဓာပမာလေတူပါယုံနံနှပြငါခန္ဓာပမာလေတူပါယုံနံနှပြငါခန္ဓာပမာလေတူပါဟောဒီရထားတဲ့ခန္ဓာ၅ပါးယုံနံ2ပါးသည်ဘာနဲ့တူလဲမေးရင်လှီနဲ့တူတယ်လို့မှတ်ထားဘာနဲ့တူလို့လှီနဲ့တူပါတယ်ကိုစီဟာခန္ဓာမရဘူးလားရထားလားဟောဒီပစ္စုပန်နေ့ကွက်မှာဘုံဘွားတွေကိုသမုဒိနယ်ကနေပြီးခေါ်ဝသမုတ်ထားတာကငါကောင်သူကောင်ပုဂ္ဂိုလ်တော်ယောက်ျားမိန်းမလူနတ်ဗြဟ္မာလို့တော့မသတ်မှတ်ထားဘူးလားသတ်မှတ်ထားပါဘူးတကယ်ရထားတာကတခြားလားခန္ဓာ၅ပါးလားအဲ့ဒီခန္ဓာ၅ပါးရတဲ့တရားတိုင်းသည်ဘာနဲ့တူလဲမေးရင်လှေနဲ့တူတယ်လို့မှတ်ထားပါဘာနဲ့တူတော့လှေနဲ့တူပါတယ်ဒါမြင်လှေစီးပြီးတော့ရေပြင်မှာလှော်ကပ်ပြီးတော့သွားကြတဲ့ခရီးသည်တွေကမရှိဘူးလားရှိပါတယ်အဲ့ဒီလိုလှေစီးပြီးတော့လှော်ကပ်လို့ရေပြင်မှာခရီးသွားနေကြတဲ့လှေစီးခရီးသည်တွေဟာကူသွားရမယ်လမ်းခရီးအတိုင်းတော့အကွာဝေးကိုမှန်းဆပြီးတော့လိုအပ်တဲ့ရိတ်ခါတွေကိုဖြည့်ဆည်းပြီးလှေပေါ်မှာတင်မြူသွားရင်လမ်းခရီးမှာပင်ပန်းဆင်းရဲပြီးဒုက္ခမျိုးစုံမကြုံနိုင်ဘူးလားကြုံနိုင်ပါတယ်ဒီဒုက္ခဆင်းရဲကလွတ်ချင်ရင်ဘာလို့တော့ရိတ်ခါမလိုလားလိုလားလိုပါတယ်အမြင်လှေစီးပြီးတန်ခရီးထွက်ကြတဲ့ခရီးသည်တွေမှာငါတို့အတွက်လိုရာပန်းနိုင်ခရီးကိုအရောက်တက်လန်းနိုင်ဖို့အတွက်ကအကွာဝေးကိုတတ်မှတ်ပြီးတော့ဘယ်အချိန်ဘလောက်ကြာနိုင်တယ်ဆိုတာကိုကတွက်ချက်တတ်တဲ့ပုံကိုဆိုရင်တော့လိုအပ်တဲ့ရိတ်ခါတွေကိုလေထဲမှာထည့်ယူသွားရင်လမ်းခုလက်မှာပင်ပန်းဆင်းရဲမှုရှိအောင်မလားရှိနိုင်ပါဘူးမရှိနိုင်ဘူးအဲ့ဒီရိတ်ခါကိုလည်းထွက်မဲ့ခရီးသည်ကပြည့်စုံအောင်ကြိုတင်ပြီးတော့နံပါတ်1ဖြည့်ဆည်းရမယ်လေစီးပြီးခရီးထွက်မဲ့ပုံကိုဒီနံပါတ်1ဘာလို့တော့ရိတ်ခါလိုမယ်ဘာလို့မလဲရိတ်ခါလိုမယ်အဲ့ဒီရိတ်ခါတစ်ခုတည်းနဲ့လှေစီးပြီးသွားတဲ့အခါမှာပြည့်စုံပြီလားဆိုရင်တော့မပြည့်စုံသေးပါဘူးရိတ်ခါအတွက်ကတော့ပြည့်စုံတာမှန်မှန်ညားတော်လေဒီလေပေါ်မှာပါလာတဲ့ခရီးသည်အတွက်ဟောဒီရိတ်ခါသည်လမ်းခုလက်မှာပင်ပန်းဆင်းရဲခြင်းမရှိအောင်သူကတော့ထောက်ပံ့ဖြည့်ဆည်းပြီးကုညီနိုင်တော်လေပဲကိုစီးထားတဲ့လှေကြီးဟာတကယ်လို့မြန်ယိုယွင်းပျက်စီးနေမယ်ဆွေးမြေ့နေမယ်ဆိုရင်လမ်းခုလက်မှာလိုင်းတန်လေတန်တွေပုတ်ထာနေပဲကဲပြိုကွဲပျက်စီးပြီးတော့မမြုပ်နိုင်ဘူးလားမြုပ်နိုင်ပါဘူးအမြင်လေလေးပဲကြန့်ခိုင်မှုလိုသေးတာပေါ့ဘာလို့တာတော့လေကလည်းကြန့်ခိုင်မှုလိုတယ်ဟောဒီလေကြန့်ခိုင်မှုမရှိလို့ရိတ်ခါတွေကြက်တော့တင်စမ်းမှာအဲ့ဒီလူရပန်းတိုင်ကိုအရောက်မပို့နိုင်တဲ့အတွက်ဒီလေဒီလမ်းခုလာမှာပဲဆုံးရှုံးပျက်စီးပြီးအပေါ်မှာလွတ်မြောက်မှာလားအောက်ပြန်နစ်မှာလားအောက်ပြန်နစ်သွားပါပါဆင်းရဲဒုက္ခအကြီးကျယ်ကြုံအောင်မှာဒါကြောင့်မလို့နံပါတ်1အနေနဲ့ရိတ်ခါကို1ကဖြည့်ဆည်းပြီး2ကဒီလေကြီးကိုခိုင်ခန့်အောင်လို့အစင်တန်စာဆင်ရမှာပါဘာဆင်ရမှာတော့ဆင်တန်စာဆင်ရမှာပါလေကြီးကိုခိုင်ခန့်အောင်လို့တစ်ကောင်းတွေကိုရွေးချယ်ပြီးတော့ဆက်ရမယ်အဲ့ဒီမှာတစ်ခါထပ်ပြီးတော့ဆေးတွေကိုတုပ်ရမယ်ရေနံကြီးတွေကိုတုပ်ရမယ်ခိုင်ခန့်အောင်ပြုလုပ်ပြီးတယ်ဆိုတာနဲ့အစင်တန်စာအပြင်စိတ်မချဘူးလားစိတ်ချရမလားစိတ်ချပါကဲစိတ်ချရတဲ့ဟောဒီလေကြီးကိုခိုင်ခန့်အောင်လည်းပြင်ဆင်ပြီးရိတ်ခါလည်းတင်ထားပြီးသွားပြီဆိုတော့ဟောဒီလေပေါ်မှာပါတဲ့ခရီးသည်အတွက်ကတော့အလွန်ကိုချမ်းမြေ့စရာကောင်းသွားပြီသို့တော်လည်းလှေစီးတဲ့ခရီးသည်မှာအမြင်ဉာဏ်မရှိစင်ကျင်တတ်တဲ့ဉာဏ်သူ့မှာမပါခဲ့ရင်ဒီလေကိုတော့စိတ်ချတယ်ဆိုပြီးတော့မိမိရော့နဲ့နေခဲ့ရင်ဒီရိတ်ခါတွေကိုပြည့်စုံတယ်ဆိုပြီးတော့စိတ်ချနေခဲ့ရင်အဲ့ဒီလေကြီးကလည်းပဲရာသီဥတုဓာတ်တွေကြောက်ဆောင်ဓာတ်တွေလှိုင်းဓာတ်လေဓာတ်တွေဟာပိုပြင်းပြင်းထန်ထန်တွေကြုံလာတဲ့အခါမျိုးမှာချွယွင်းကျက်ဆိုတဲ့နေရာလေးတွေကပေါက်ပြဲပြီးတော့ရေတွေမဝင်နိုင်ဘူးလားအဲ့ဒီလိုဝင်လာလို့သူကအမြင်ဉာဏ်ကလည်းမရှိစင်ញင်တုံတရားကလည်းမရှိလို့ဒါကိုတတိမထားဘူးဆိုရင်အဲ့ဒီအပေါက်လေးတွေဟာအနှဲငယ်ကနေပြီးတော့ပိုပေါက်လာတဲ့အခါမှာရေတွေတလဟောဝင်ပြီးဒီလေဟာလိုရာပန်းနိုင်ကိုအရောက်မပို့နိုင်ပဲနဲ့လမ်းခုလက်တယ်မမြုပ်နိုင်ဘူးလားမြုပ်နိုင်လားဒါမြင်ဒီလေမှာအပေါက်တွေပါမပါဆိုတာကိုလည်းတတိထားရအောင်မေပါနေတဲ့အပေါက်တွေကိုမှကိုကကြိုတင်ပြီးတော့စင်ញင်ဉာဏ်လေးနဲ့တတိထားပြီးမဖာနိုင်ဘူးဆိုရင်ဒီလေပေါက်တွေကရေတွေဝင်ရင်လည်းဒုက္ခမများဘူးလားများမလားအမြင်လှေစီးခီးထွက်တဲ့ပုံကမှာနံပါတ်1ဘာဂယုဆိုင်ရမလဲမေးရင်
ရိတ်ခါနံပါတ်2ကအစင်တန်စာနံပါတ်3ကလေပေါက်တွေရှိမရှိအဲ့ဒီ3မျိုး3စားကိုသာတတိချပြီးတော့ပြည့်စုံအောင်ပိုင်ပိုင်နိုင်ပြုပြင်ပြီးတော့မှကြိုတင်ပြီးစီစဉ်ထားတဲ့ပုဂ္ဂိုလ်ခရီးထွက်မယ်ဆိုရင်စိတ်မချရဘူးလားချရပါဘူးခရီးထွက်တယ်ဆိုတာဘုံနိုင်ကြီးထွက်လို့ကတော့ချူရင်းချက်တွေတွေ့မှာပဲနော်ကြိုတင်ပြင်ဆင်ပြီးမှထွက်တဲ့ပုဂ္ဂိုလ်ဆိုရင်ကဲလွယ်လွယ်ကူကူချမ်းချမ်းသာနဲ့ကိုလိုရပန်းနိုင်ကိုမြန်မြန်ဆန်ဆန်မရောက်နိုင်ဘူးလားရောက်နိုင်ပါတယ်ဗျာယနေ့သူတော်စင်များကနိဗ္ဗာန်ခရီးကိုအမြန်ဆုံးမလိုချင်ဘူးလားလိုချင်ပါတယ်ဗျာကဲသွားတဲ့လမ်းခရီးမှာလည်းပင်ပန်းဆင်းရဲမှုမရှိအောင်လို့လိုအပ်တဲ့တရားတွေကိုကြိုတင်ဖြည့်ဆည်းထားမယ်ဆိုရင်လေကိုလိုရပန်းနိုင်ကိုလွယ်လင့်တကူနဲ့မြန်မြန်ဆန်ဆန်ရောက်နိုင်ပါလိမ့်မယ်ဟောဒီခန္ဓာ၅ပါးကြီးကိုလေကြီးနဲ့ဥမာမပေးထားဘူးလားပေးထားပါတယ်ဗျာဒါမြင်ဒီလေမှာဘာလို့လဲမေ့ရင်ရိတ်ခါလို့တယ်အဲ့ဒီရိတ်ခါအပြင်ဘာလို့သေးလဲမေ့ရင်အစင်တန်စာအဲ့ဒီအစင်တန်စာနဲ့ရိတ်ခါပြည့်စုံရင်ဒီလေမှာအပေါက်မပေါက်ပေါ်ကိုလည်းသတိထားရအောင်မေဒါကြောင့်မလို့ခန္ဓာ၅ပါးလေကြီးကိုယနေ့သူတော်စင်မြတ်ကစီးပြီးတော့ဘယ်ထွက်မှာတော့နိဗ္ဗာန်ပါဘယ်ထွက်မှာတော့နိဗ္ဗာန်ဒါကြောင့်ဆိုခန္ဓာလေကြီးတက်ခါစီခရီးထွက်နေတာခန္ဓာလေကြီးတက်ခါစီခရီးထွက်နေတာခန္ဓာလေကြီးတက်ခါစီခရီးထွက်နေတာဆိုခန္ဓာလေကြီးတက်ခါစီခရီးထွက်နေတာခန္ဓာလေကြီးတက်ခါစီခရီးထွက်နေတာခန္ဓာလေကြီးတက်ခါစီခရီးထွက်နေတာပါစီပြီးခရီးထွက်လာခန္ဓာ၅ပါးလေကြီးကိုစီးပြီးတော့ခရီးထွက်နေပြီဘယ်ခရီးလဲမေးရင်နိဗ္ဗာန်ခရီးအဲ့ဒီနိဗ္ဗာန်ခရီးကိုခန္ဓာလေကြီးစီးပြီးထွက်လာကြတဲ့သူတော်စင်တွေဟာဟောဒီပစ္စုပန်နှစ်ကွက်မှာမရှိနေဘူးလားရှိပါဘူးပစ္စုပန်နှစ်ကွက်မှာကြိုတင်ပြင်ဆင်မှုကိုမလုပ်ဖဲနဲ့မြန်ရန်တန်ပြီးရောက်ရရောက်ပေါက်ရကိုလှော့ခတ်လာမယ်ဆိုရင်တော့ဟောဒီအနာဂတ်တန်တရားမှာဒုက္ခမျိုးစုံကစောက်ကြနေပါတယ်အဲ့ဒီဒုက္ခမျိုးစုံနဲ့မကြုံရအောင်လို့လွတ်လန်းကြွလန်းရှာမယ်ဆိုရင်ဟောဒီနှစ်ကွက်မှာရှိနေတဲ့ပစ္စုပန်ဘဝလှည့်စည်းထားတဲ့ခရီးသည်တွေမှာကြိုတင်ပြင်ဆင်မှုတွေကိုမလုပ်သင့်ဘူးလားလုပ်သင့်လားလုပ်သင့်ပါဘူးအဲ့ဒီလိုလုပ်မယ်ဆိုရင်ဟောဒီခန္ဓာ၅ပါးလေကြီးကိုစီးပြီးခရီးထွက်လာတဲ့ခရီးသည်တွေသည်နိဗ္ဗာန်ကိုမရောက်မီမှာလေတောင်ကမ်းများစွာကမဆက်ရမှာလားဆက်ရမှာလားအဲ့ဒီလိုစိုက်ကပ်လာတဲ့အခါမှာခန္ဓာ၅ပါးလေကြီးစီးပြီးစိုက်ကပ်ရမယ်တောင်ကမ်းဒီမှာအပေလေးပုံဆိုတဲ့တောင်ကမ်းလည်းရှိတယ်လူပုံနတ်ပုံဆိုတဲ့တောင်ကမ်းလည်းရှိတယ်ဗြဟ္မာပုံဆိုတဲ့တောင်ကမ်းလည်းရှိတယ်နိဗ္ဗာန်ဆိုတဲ့တောင်ကမ်းလည်းရှိတယ်ကိုသွားရမှာကတခြားလားနိဗ္ဗာန်ခရီးလားနိဗ္ဗာန်ခရီးကိုမရောက်ခင်မှာဘာတွေရှိလဲမေးရင်အပေလေးပုံဆိုတဲ့တောင်ကမ်းလည်းရှိနေတယ်လူပုံနတ်ပုံဆိုတဲ့တောင်ကမ်းလည်းရှိနေတယ်ဗြဟ္မာပုံဆိုတဲ့တောင်ကမ်းလည်းရှိနေတယ်အဲ့တော့နိဗ္ဗာန်ကိုမရသေးခင်မှာဘယ်တောင်ဘယ်ကမ်းစိုက်မယ်ဆိုတာသိမလားမသိနိုင်ပါဗျာအသိနိုင်အောင်ကြိုတင်ပြင်ဆင်ရမယ်ကို့မှာကဘယ်တောင်ကမ်းကိုစိုက်နိုင်တဲ့အရာဒီဘယ်လိုအကြောင်းကောင်းရှိရင်ရမယ်ဆိုတာကိုကြိုတင်သိထားတဲ့ပုဂ္ဂိုလ်ကြတော့ပြင်ဆင်ခွင့်မရဘူးလားရပါတယ်ဗျာဟောဒီအပယ်လေးပုံတောင်ကမ်းကိုတော့ဘယ်သူမှမသွားခြင်းဘူးနော်မှန်ပါဗျာမသွားခြင်းလို့မစိုက်ကတ်ခြင်းရင်လည်းပဲကို့မှာကအဲ့ဒီသွားเสียစိုက်ကတ်เสียလက်မှတ်ကိုတဲကိုမပါအောင်လို့ကြိုးစားရမှာအဲ့တော့ခန္ဓာ၅ပါးလေကြီးစီးပြီးတော့ခရီးထွက်လာတဲ့ပုဂ္ဂိုလ်တွေဒီဟောဒီမှာပြောထားတဲ့ရိတ်ခါတို့အစင်တန်စာတို့အပေါက်တို့ကိုသတိထားပြီးကြိုတင်မပြင်ဆင်မဲနဲ့မိမိရော့ရော့ပေါ့ပေါ့ဆဆတာကိစ္စတမိကိစ္စရက်ကိစ္စဆွေကိစ္စမြို့ကိစ္စဘုံဆိုင်အလုတ်တွေနဲ့သာလောဘမိတွေလောင်ဒေါသမိတွေလောင်မောဟမိတွေလောင်ပြီးအချိန်တွေကုန်ခဲ့ရင်တော့သူ့ရဲ့ခန္ဓာ၅ပါးလေကြီးထဲမှာရိတ်ခါရှိမလားရှိပါဘူးဗျာအစင်တန်စာကောရှိမလားရှိနိုင်ပါဘူးဗျာအပေါက်တွေကိုဖန်နိုင်တဲ့ဉာဏ်ပညာကောရှိမလားရှိနိုင်ပါဘူးဗျာအဲ့ဒီလိုမရှိဘူးဆိုရင်ဒီလေစီးခရီးသည်သည်သူ့ရဲ့တန်တန်မှာဘာမှမကိမ့်တဲ့တွေ့အာကုသိုလ်တရားတွေသာထုံမွန်းထားလို့ကတော့ဘယ်လောက်ပဲနိဗ္ဗာန်ကိုအော်ပြီးပြောပြီးလှော်ခတ်နေသွားရမယ့်စိတ်ကန်းကတော့အပယ်လေးပုံစိတ်ကန်းပါဘယ်စိတ်ကန်းတို့အပယ်လေးပုံစိတ်ကန်းပါဗျာသူ့ကိုလူပုံနတ်ပုံကတော့လက်ခံမလားမခံနိုင်ပါဗျာဗြဟ္မာပုံကတော့လက်ခံမလားမခံပါဗျာအဲ့ဒီစိတ်ကန်းတွေကိုကတ်ခွင့်ကိုမရဘူးနော်မှန်ပါဗျာယနေ့သူတော်စင်တွေကဲနိုင်ငံခြားတစ်ခုကိုခရီးထွက်တဲ့အခါမှာသူ့ရဲ့နိုင်ငံဆိုင်ရာဝင်ခွင့်လက်မှတ်တွေမရှိဘူးလားရှိပါတယ်ဗျာဘယ်နိုင်ငံကိုသွားကြမှာလဲဆိုအဲ့ဒီနိုင်ငံကိုဝင်ခွင့်လက်မှတ်အရင်မလုပ်ရဘူးလားလုပ်ရလားလုပ်ရပါတယ်ဗျာဒီလက်မှတ်ကိုတန်တန်ကိုမရောက်နိုင်တဲ့မြအဲ့ဒီနိုင်ငံကိုဘလောက်ပဲသေလောက်အောင်သွားခြင်းရကုန်မရဘူး
အဲ့ဒီနိုင်ငံကိုဝင်ခွင့်လက်မှတ်ဗီဇာလဲကိုယ့်တဲ့တန်တန်လဲရသွားရောကိုဒီနိုင်ငံကိုဝင်လို့ထွက်လို့မရဘူးလားရပါတယ်ဗျာဝင်ခွင့်လက်မှတ်ကို့မှာရှိနေတာကိုအဲ့တော့ကိုကဟောဒီလူပုံနတ်ပုံဆိုတဲ့ဝင်ခွင့်ကိုကုသိုလ်ကောင်းမှုနဲ့မှရအောင်မယူရင်ရောက်ကိုမရောက်ဘူးဗြဟ္မဘုံကိုသွားကြင်ပါတယ်ဆိုရင်လည်းဇန်သမထကုသိုလ်မရှိရင်မရကိုမရဘူးအဲ့ဒီအလုပ်တွေကိုမလုပ်ဘဲနဲ့မေ့ရော့ပေါ့စားပြီးလောဘတွေဒေါသတွေမောဟတွေဖြစ်ပွားပြီးတော့ဒါနေကြမယ်ဆိုရင်အာကုသိုလ်လက်မှတ်တစ်ထပ်ကြီးမရနိုင်ဘူးလားရနေပါတယ်ဗျာအဲ့ဒီပုဂ္ဂိုလ်ရဲ့သွားရဝင်ခွင့်လက်မှတ်ရထားတာကအပယ်လေးပုံမြင့်သူခန္ဓာ၅ပါးလေးကြီးဘလောက်ခက်လောကဘယ်စိတ်ကမ်းပဲစိုက်မှာတော့အပယ်လေးပုံစိတ်ကမ်းပဲစိုက်ပါပါဒီနေ့သူတော်စင်များဒီစိတ်ကမ်းနဲ့သွားမှာလားသွားပါဘူးဗျာမသွားရပါဘူးဘာဖြစ်လို့လဲမေးရင်ဒီစိတ်ကမ်းလက်မှတ်ဒီနေရာမှာမရှိဘူးလို့မှတ်စမ်းပါဒီစိတ်ကမ်းလက်မှတ်ဒီနေရာမှာရှိမလားရှိပါဗျာတနေ့ဘာလုပ်နေရလဲမေးရင်တရားတွေနာရတယ်တရားတွေအားထုတ်ရတယ်ပို့နေရတယ်ကောင်းမှုကုသိုလ်တွေများစွာမရှိဘူးလားရှိနေပါတယ်ဗျာအဲဒီကောင်းမှုကုသိုလ်ရှင်များကိုအပယ်လေးပုံကလက်မခံပါဘူးအဲ့တော့ကိုခန္ဓာပါလေးစီပြီးခီးထွက်လာတဲ့ပုဂ္ဂိုလ်နိဗ္ဗာန်ဥတည်ပြီးလောကတ်နေတော်လည်းပဲနိဗ္ဗာန်အကြောင်းအလုပ်တွေကကိုယ်မှာမေ့မိန်နေသေးတယ်ရင်ကောင်းမှုကုသိုလ်တွေနာကြတယ်တရားတွေအားထုတ်နေတယ်ကိုစွမ်းနိုင်သမျှနေတယ်အလှရှင်တွေလူနေကြနေတယ်ဆိုတော့လူတန်းမှုကောင်းမှုကုသိုလ်တွေဟောဒီလူပုံနတ်ပုံစိတ်မရဘူးလားရနိုင်သလားမေတ္တာတွေပို့တယ်သမထလို့ကိုလုပ်ရင်လေဟောဒီဗြဟ္မဘုံကိုစံခွင့်မလားရလားအဲ့ဒီလိုဆိုရင်စိတ်ကန်းတွေကိုစိုက်နိုင်တဲ့အခွင့်ကောင်းတွေရဖို့အတွက်ကအပယ်လေးပုံစိတ်ကိုဖျောက်ဖျက်ပြီးတွားလို့ဒါကိုလုံးဝဥပိ္ပခပြုနိုင်အောင်ကကိုထွက်လာတဲ့ခန္ဓာ၅ပါးလေကြီးစီးနေတဲ့ခရီးထဲမှာစတင်ပြီးတော့ဟောဒီခန္ဓာ၅ပါးလေကြီးထဲမှာရိတ်ခါလူနေပြီဘာလူနေတော့ရိတ်ခါဆိုတာကဘာကိုပြောတာလဲဆိုတော့ဆိုမျိုးမျိုးလှူကြမြတ်ဒါနတူစလေရိတ်ခါမျိုးမျိုးလှူကြမြတ်ဒါနတူစလေရိတ်ခါမျိုးမျိုးလှူကြမြတ်ဒါနတူစွလေရိတ်ခါဆိုမျိုးမျိုးလူကြမြတ်ဒါနသူစွာလေရိတ်ခါမျိုးမျိုးလူကြမြတ်ဒါနသူစွာလေရိတ်ခါမျိုးမျိုးလူကြမြတ်ဒါနသူစွာလေရိတ်ခါခန္ဓာလေကြီးစီးပြီးထွက်လာကြတဲ့ခရီးသည်တို့မိမိတို့ရဲ့ခန္ဓာ၅ပါးလေကြီးထဲမှာရိတ်ခါတွေကိုပြည့်စုံအောင်တင်ဖို့ဆိုတာကအခုလိုစွန့်နိုင်သမျှစောက်လုပ်မဲ့ဓမ္မယုံကြည်မှလူတန်းတဲ့ကောင်းမှုရှင်တွေဒီကုသိုလ်တရားတွေဒီဘာလုပ်နေတာလဲမေးရင်ရိတ်ခါစုနေတာစွမ်းပရိသပင်တွေစိုက်လူတယ်ဆိုတာလေရိတ်ခါစုနေတာအခုလိုအာယုံစွမ်းတွေလူကြတယ်နေ့စွမ်းတွေလူကြတယ်ညနေဖြော်တွေလူကြတယ်စွန့်နိုင်သမျှလူတန်းနေကြတဲ့ကောင်းမှုကုသိုလ်မှန်သမျှဒီဘာလုပ်နေတာလဲမေးရင်ရိတ်ခါစုနေတာဟောဒီခန္ဓာ၅ပါးလေကြီးထဲမှာလှမှုတမ်းမှုအမျိုးမျိုးပြုနေတဲ့ဒါနသည်ရိတ်ခါစုနေတာလို့မှတ်ပါဆိုလှူဒန်းနေတာမြတ်ရိတ်ခါစုကလေတင်တာလှူဒန်းနေတာမြတ်ရိတ်ခါစုကလေတင်တာလှူဒန်းနေတာမြတ်ရိတ်ခါစုကလေတင်တာဆိုကြည့်ပါဦးလှူဒန်းနေတာမြတ်ရိတ်ခါစုကလေတင်တာလူဒန်းနေတာမြတ်ရိတ်တာစုကလေတင်တာလူဒန်းနေတာမြတ်ရိတ်တာစုကလေတင်တာကိုယ့်ရဲ့ခန္ဓာ၅ပါးလေကြီးစီးပြီးထွက်လာတဲ့ခရီးသည်တွေမှာအခုအမျိုးမျိုးလှူနေတတ်နေကြတဲ့အလှူဒါနမှန်သမျှသည်ဟောဒီခန္ဓာ၅ပါးလေကြီးထဲမှာရိတ်ခါတွေကိုစုတင်နေတယ်လို့မှတ်ပါအခုသူတော်စင်တိုင်းဒီခန္ဓာ၅ပါးလေကြီးထဲမှာရိတ်ခါတွေမတင်ထားဘူးလားတင်ထားပါတယ်ဗျာကိုစီတင်ထားတဲ့ရိတ်ခါတွေကိုပြန်ပြီးအာယုံပြုလို့ကြည်နူးစရာမရှိဘူးလားရှိနေလားရှိပါတယ်ဗျာအဲ့ဒီလိုပြင်ပကနေလာရောက်လူတန်းကြတဲ့ပုဂ္ဂိုလ်တွေလည်းပဲခန္ဓာ၅ပါးလေကြီးထဲမှာရိတ်ခါတွေစုတင်ထားသလိုယနေ့တရားစခန်း10ရက်ဝင်ကြတဲ့သူတော်စင်တွေကြတော့ဘလောက်တောင်ကျေးဇူးကြီးတယ်လဲဆိုရင်ခန္ဓာ၅ပါးလေကြီးစီးပြီးထွက်လာကြတဲ့ခရီးသည်ချင်းတူတူသူတော်စင်များကတာသွားတာကမနဲ့စောစောစီစီတရားကိုအထုတ်တော့မယ်ဆိုရင်စတင်လို့ခန္ဓာ၅ပါးကိုမလှူရဘူးလားလှူရပါတယ်ဗျာဒါနကကျေးဇူးပြုပြီးတော့ကိုယ့်ရဲ့တဏ္ဍာမာကိုစတင်ပြီးရိတ်ခါကမပြည့်နေဘူးလားပြည့်နေလားပြည့်နေပါတယ်ဗျာကဲစွမ်းနိုင်သမျှလူတန်းတဲ့အလှူတွေကမရှိဘူးလားရှိလားရှိပါတယ်ဗျာတနေ့ပြီးတနေ့ကိုလှူနေတဲ့အလှူတွေခန္ဓာ၅ပါးလှူဒန်းနေတဲ့အလှူတွေဒီအလှူတွေဒီဟောဒီခန္ဓာ၅ပါးလေကြီးထဲမှာရိတ်ခါတစ်ခုပြီးတစ်ခုဖြည့်ဆည်းပြီးတော့
ပြည့်အောင်လို့စုဆောင်းနေတာနဲ့မတူဘူးလားတရားစခန်းဝင်ရတာအလွန်ကျေးဇူးမကြည့်ဘူးလားကဲလူတန်းကြတဲ့ပုံကိုယ်တွေမှာလည်းပဲရိတ်ခါကိုစုတော့စုတာပဲသူတို့ကကြုံတဲ့အခါမှာစုရတာအခုသူတို့စီများကြတော့ဆယ်စခန်းဝင်တော့ဆယ်တိုင်တိုင်မှာကိုစွမ်းနိုင်ရင်စွမ်းနိုင်တော့ရိတ်ခါကမပြေဘူးလားပြေမလားအခုတော်တော်ပြေပြီလားပြေပါရောဗျာဖြည့်တော့မို့နော်သွားရမယ်လမ်းကအနီးလေးလားအဝေးကြီးလားအဝေးကြီးပါဗျာအနီးလားအဝေးကြီးလားအဝေးကြီးပါဗျာကြိုးစားနိုင်တဲ့ပုဂ္ဂိုလ်ဉာဏ်ရောက်တဲ့ပုဂ္ဂိုလ်ကလည်းဒီမှာပဲသဘောမပေါက်ဉာဏ်မရောက်တဲ့ပုဂ္ဂိုလ်ကတော့ဝေးနေမှာပဲဒါကြောင့်မလို့ဆိုသွားလျက်မနီခရီးနိဗ္ဗာန်မသွားပဲနီခရီးသုတ်တံသွားလျက်မနီခရီးနိဗ္ဗာန်မသွားပဲနီခရီးသုတ်တံကိုသွားတာကတခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဗျာနိဗ္ဗာန်ခရီးကိုသွားတယ်သွားရင်နဲ့မနီးပဲနဲ့ဝေးသွားတယ်အဲ့ဒါကဘာဖြစ်လို့လဲမေးရင်နဲ့ကို့မှာကအသိဉာဏ်သဘောပေါက်မှုအားနည်းလို့တယ်သဘောပေါက်မိအားနည်းတဲ့ပုဂ္ဂိုလ်ဒီနိဗ္ဗာန်ခရီးကိုဘလောက်ပဲသွားနီးမှလားဝေးမှလားဝေးမှပါဆရာသမားတွေကအရှုခံဟာဒီလိုပေါ်တယ်ဟိဒါဟာပညာတရားဒါဟာပရမတ်တရားလို့ပိုင်းခြားပြီးသင်ပေးတော်လဲသူတော်စင်များကဉာဏ်ကနှုတ်တဲ့အခါမျိုးသဘောပေါက်မှုအားနည်းတဲ့အခါမျိုးမှာပညာနဲ့ပရမတ်ကိုပိုင်းခြားပြီးနားမလဲတော့ပရမတ်ကိုဉာဏ်ရောက်အောင်မကြည့်ပဲပညာပေါ်မှာတင်ပြီးရှုနေရင်ဘလောက်ရှုနိဗ္ဗာန်ခရီးကိုနီးမှလားဝေးဦးမှလားဝေးဦးပါဗျာသွားတာကတော့နိဗ္ဗာန်ခရီးသွားရင်နဲ့ဝေးနေတာဟာငါတို့အရှုဉာဏ်နဲ့အရှုကမတည့်လို့ပါလားအဲ့ဒီလိုမတည့်လို့ဝေးသွားပေမဲ့တဲ့ဟောဒီခန္ဓာကိုယ်ကြီးရဲ့အမြဲတလဲစသွားနေတဲ့သုတ်တန်ခရီးကြတော့ဘယ်လိုပဲသွားဝေးတာလားနီးတာလားနီးတာပါဗျာဘယ်သူမြန်သုတ်တန်ခရီးကိုအားတက်တရောသွားခြင်းတော့သွားခြင်းပါဗျာမသွားခြင်းတော့လေဒီခန္ဓာကိုယ်ကြီးကရက်နေတာလားသွားနေတာလားသွားနေတာပါဗျာမသွားခြင်းပဲနီးလာတာကခရီးသုတ်တန်ဘယ်ခရီးတဲ့တော့ခရီးသုတ်တန်ပါဗျာသုတ်တန်ခရီးကတော့မနီးလာဘူးလားနီးလာပါဗျာယနေ့သူတော်စင်နေနိဗ္ဗာန်ခရီးနဲ့သုတ်တန်ခရီးဘယ်ဟာပိုနီးတော့သုတ်တန်ခရီးကနီးနေပါတယ်ဗျာဘယ်ခရီးပိုနီးတယ်သုတ်တန်ခရီးကနီးနေပါရောက်ပါတော့မလားနိဗ္ဗာန်ခရီးနီးမယ်ဆိုရင်တော့ရောက်နိုင်သေးတယ်အခုသုတ်တန်ခရီးနီးတယ်ဆိုတော့နိဗ္ဗာန်ကရောက်ပါတော့မလားသွားနေတာကဘယ်ဟိုတော့နိဗ္ဗာန်ခရီးပါဗျာသုတ်တန်ခရီးကနီးတယ်ဆိုမှန်ပါဗျာအဲ့တော့ကိုကမကြိုးစားဘူးလားကြိုးစားနေလားကြိုးစားနေပါဗျာထိုင်နှုံးကလည်းဒီလိုနှလုံးသွင်းရမယ်ရက်တဲ့အခါမှာဒီလိုနှလုံးသွင်းရမယ်ဈဉ္ညာလျှောက်တဲ့အခါမှာဒီလိုနှလုံးသွင်းရမယ်လျှောက်တဲ့အခါမှာဒီလိုနှလုံးသွင်းရမယ်စားတဲ့အခါမှာနှလုံးသွင်းရမယ်ဆိုတဲ့အရိယာပုဒ်တိုင်းမှာစင်ကျင်တည်းချပြီးတော့ရှုပွားတတ်အောင်မသင်ပေးဘူးလားသင်ပေးပါဗျာသင်ပေးလို့ယောဂီတော်စင်တွေကလည်းနှလုံးမသွင်းဘူးလားသွင်းပါတယ်အဲ့ဒီပုဂ္ဂိုလ်ဒီသုတ်တန်ခီးနဲ့နိဗ္ဗာန်ခီးဘယ်ဟာပုံနည်းတော့နိဗ္ဗာန်ခီးရပါဗျာအခုဘယ်ဟာပုံနည်းနေလဲစဉ်းစားလည်းဖြေမှာပေါ့အဲ့တော့ကို့မှာကကြိုးစားနေတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးလားဟုတ်ပါတယ်ဗျာဆယ်ရက်အတွင်းမှာမရနိုင်ဘူးလားရနိုင်လားရနိုင်ပါလေဗျာဒီသေခြင်းတရားကိုတော့ဆယ်ရက်ကတော့လွန်မြောက်နိုင်ပါလိမ့်မယ်နော်နိဗ္ဗာန်ခရီးကအလွယ်တကူနဲ့မရနိုင်ဘူးလားရနိုင်လားရနိုင်ပါလေအဲ့ဒီတော့ကိုကသွားရင်နဲ့မနီးတာဒီသဘောမပေါက်လို့ပါမသွားဘဲနဲ့နီးနေတဲ့ခန္ဓာလမ်းစဉ်ကတော့ဘယ်သူမှတားလို့မရပါဘူးတုတ်တန်ခရီးနဲ့မနီးခင်လေးမှာအသိမူးခင်ညံဥအောင်လို့ကြိုးစားရမယ်ဆိုတာမရှင်းဘူးလားရှင်းနေလားရှင်းပါပါအဲ့ဒီလိုရှင်းဖို့အတွက်ဟောဒီခန္ဓာ၅ပါးလေကြီးစီးပြီးထွက်လာတဲ့ခရီးတွေမှာနံပါတ်1ရိတ်ခါတော့မပြည့်စုံနေဘူးလားပြည့်စုံမှုမရှိရင်လည်းကိုလိုတဲ့နိဗ္ဗာန်ခရီးကတော့ရောက်မှာမဟုတ်ဘူးနော်ဒါကြောင့်မလို့အခုစုနေတဲ့စောင့်နေတဲ့လှူဒန်းနေတဲ့ရိတ်ခါကတော့ကိုစီဖြည့်စည်းမှုမရှိနေဘူးလားရှိနေပါတယ်ဗျာအလုံးတော်တရားနာပိသတ်ဒီခန္ဓာ၅ပါးလေကြီးထဲမှာစုစောင့်လှူဒန်းနေတဲ့ရိတ်ခါတွေကိုစီရှိကြပြီလားရှိနေပါတယ်ဗျာမဖြည့်တဲ့ပုံကိုယ်တွေကမရှိသေးလို့လားရှိပါတယ်ဗျာမင်းရင်ဖြည့်မှာပေါ့ခန္ဓာ၅ပါးလေကြီးထဲမှာစီပီခရီးထွက်လာကြတာအခုဘာလို့လဲမေးရင်နံပါတ်1ရိတ်ခါလို့လေမလူလားလို့လားလူပါတယ်ဗျာစွမ်းနိုင်သမျှအတိမလူကြဘူးလားလူပါတယ်ဗျာအခုဆိုရင်ကဲယဟန်ကန်တွေကလည်းများလိုက်တဲ့အခါကျတော့နေ့စဉ်နဲ့မြတိမ်စင်းတွေကလည်းမလောင်းရဘူးလားလောင်းရပါတယ်ဗျာတစ်ချက်တက်နိုင်တရားတက်နိုင်90တက်နိုင်တူတန်းတဲ့လူတွေဟာတခြားလားရိတ်ခါတွေစုနေတာလေရိတ်ခါတွေစုနေတာအခွင့်ကောင်းတွေမရှိနေဘူးလားရှိပါတယ်ကဲဒီတော့ခန္ဓာ၅ပါးလေကြီးထဲမှာရိတ်ခါကိုကိုစီလူတန်းချင်းအပြင်စုဆောင်းပြီးသွားပြီဒါလေးနဲ့ကျင့်တတ်နေမယ်ဆိုရင်လေခန္ဓာ၅ပါးလေကြီးခိုင်ခန့်မှုကတော့မသေးကြဘူးနော်
အဲ့တော့ခန္ဓာ၅ပါးလေကြီးကဘလောက်ရှည်ကြအောင်မယ်ဆိုတဲ့နိဗ္ဗာန်ခရီးကိုမှန်းဆလို့မသိနိုင်သေးတဲ့အတွက်ကြိုတင်ပြီးတော့ခိုင်ခန့်အောင်တော့ပြင်ဆင်ရမှာဟာဒီလေကြီးခိုင်ခန့်ဖို့အတွက်ကိုပြင်ဆင်တဲ့နေရာမှာဘာဒီအဓိကလိုအပ်လဲဆိုတော့စောင့်ထိန်သီလအကျင့်ကဒူစွလေတံစာစောင့်ထိန်သီလအကျင့်ကဒူစွလေတံစာစောင့်ထိန်သီလအကျင့်ကဒူစွလေတံစာဆိုတန်စာဆိုတဲ့စင်မြန်းမှုကိုလှေပေါ်မှာပြုလုပ်ဖို့အတွက်ကတဲ့ဟောဒီခန္ဓာ၅ပါးလေကြီးမှာအစင်တန်စာကိုဆင်ကျင်နေဆိုရင်ကိုယ့်ရဲ့သီလတရားကိုစောင့်ထိန်ပါ၅ပါးတတ်နိုင်ရင်၅ပါး၈ပါးတတ်နိုင်ရင်၈ပါး၉ပါးတတ်နိုင်ရင်၉ပါး၁၀ပါးတတ်နိုင်ရင်၁၀ပါးအတိတိဒီကိုစွမ်းနိုင်သမျှသီလတရားတွေကိုစောင့်ထိန်ကြမယ်ဆိုရင်တခြားလားအစင်တန်စာပြုတ်နေတာလားအစင်တန်စာပြုတ်နေတာပါဒါမြင်ခန္ဓာ၅ပါးလေကြီးထဲမှာရိတ်ခါကတော့စိတ်ချနေရပြီဒါကြီးကိုခိုင်ခန့်အောင်လို့အစင်တန်စာအပြင်ဆင်ကျင်ပါတယ်ဆိုရင်ဘာလုပ်ရမှာတော့သီလကိုဆင်ကျင်အောင်စောင့်ထိန်ရမယ်ဒါကြောင့်ဆိုသီလဆုံးဖြာစောင့်ထိန်တာတန်စာလေးစင်တာသီလဆုံးဖြာစောင့်ထိန်တာတန်စာလေးစင်တာသီလဆုံးဖြာစောင့်ထိန်တာတန်စာလေးစင်တာဆိုကြည့်ပါဦးသီလဆုံးဖြာစောင့်ထိန်တာတန်စာလေးစင်တာသီလဆုံးဖြာစောင့်ထိန်တာတန်စာလေးစင်တာသီလဆုံးဖြာစောင့်ထိန်တာတန်စာလေးစင်တာကိုယ့်ရဲ့ခန္ဓာ၅ပါးလေကြီးထဲမှာခိုင်ခန့်မှုအတွက်အစင်တန်စာဟာကိုစွမ်းနိုင်သမျှသီလစောင့်ထိန်ခြင်းအပြင်အစင်တန်စာကိုခိုင်ခန့်အောင်ပြင်ဆင်လိုက်ပါယနေ့တရားစခန်းဝင်တဲ့ယောဂီသူတော်စင်တွေကြတော့နေ့စဉ်နဲ့အမျှ၈ပါးသီလကိုခံယူစောင့်ထိန်ပြီးတော့မစောင့်ရှောက်ရဘူးလားစောင့်ရှောက်ပါဘူးမပြောင်မကျမကျိုးမပေါက်အောင်စောင့်ရှောက်နိုင်တဲ့ယောဂီသူတော်စင်တွေမှာခန္ဓာ၅ပါးလေကြီးရဲ့အစင်တန်စာသည်အာမကောင်းဘူးလားအာကောင်းပါဘူးကဲယဟန်ဘောင်ကိုတက်လာကြတဲ့ရှင်ကောင်းရှင်မြတ်တွေကြတော့လည်းပဲ220ခုနှစ်သိက္ခာပုဒ်ကိုမစောင့်ရှောက်ရဘူးလားစောင့်ရှောက်ပါဘူးသူတို့မှလည်းပဲအစင်တန်စာအာမကောင်းဘူးလားအာကောင်းပါဘူးပြင်ပကလမ်းပြီးတော့အောင်စွမ်းနေစွမ်းနေညနေဖြောရည်တွေစွမ်းနိုင်သမျှစောက်တဲ့ဓမ္မယုံဒီမှလည်းပဲလှူဒန်းကြတယ်အဲ့ဒီလိုလှူဒန်းကြတဲ့ကောင်းမှုကုသိုလ်မျိုးစုံတွေကိုပြုပြီးမိမိတို့ကဒီကောင်းမှုကုသိုလ်တော့ပဲအလေးထားပြီးသီလကိုမဆောင်ထိန်ရင်ဒီခန္ဓာ၅ပါးလေကြီးခိုင်ခန့်မှုရှိပါမလားရှိပါဘူးဒါမြင်ဒီလေကြီးကိုခိုင်ခန့်အောင်လို့အစင်တန်စာအပြင်ဆင်တော့မယ်ဆိုရင်ကိုပြုတဲ့ကောင်းမှုကုသိုလ်နေ့မှာသီလကိုလည်းစောင့်ထိန်လိုက်စမ်းပါအဲ့ဒါဆိုရင်ခန္ဓာ၅ပါးလေကြီးသည်အစင်တန်စာအဖြစ်မပြည့်စုံလားပြည့်စုံသွားမလားပြည့်စုံပါပါယောဂီသူတော်စင်10ရက်စက္ကန့်ဝင်တဲ့ပုံကိုယ်တွေကြတော့ခန္ဓာ၅ပါးလေကြီးထဲမှာရိတ်ခါလဲပြည့်မပြည့်ပြည့်ပါတယ်ဗျာသီလအစင်တန်စာလဲကောင်းမကောင်းကောင်းပါတယ်ဗျာဟောငါတို့ကြီးစုကြီးလိုက်တာဟေးဒီခုနှစ်10ရက်စက္ကန့်ဟာတန်ဖိုးရှိလိုက်တာဒီလိုအတိတရားတွေကိုကိန်းတော့ကျူးစားရတာကောပို့ပြီးတော့စွမ်းအားမတက်သွားဘူးလားတက်လာပါဘူးကိုယ့်ရဲ့သီလကိုပို့ပြီးစင်ကြအောင်စောင့်တိုင်းဖို့လဲအခွင့်အားတွေမသာပါဘူးလားမှန်ပါပါဒါဒီပင်ခန္ဓာ၅ပါးလေကြီးကိုခိုင်ခန့်အောင်အစင်တန်စာအပြင်လဲကြိုးစားလို့တဲ့စွမ်းအားတွေပေါ်သလိုရိတ်ခါတွေကိုလည်းစုတဲ့နေရာမှာလဲစွမ်းအားပြည့်လာတယ်အဲ့ဒီပုဂ္ဂိုလ်ဒီလိုရာပန်းတိုင်းနိဗ္ဗာန်ခရီးကိုရောက်ဖို့အတွက်အားကောင်းသွားပါပြီချမ်းချမ်းသာသာနဲ့လည်းပဲစံရမှာတည်ကြသွားပါတယ်ဟောဒီခန္ဓာ၅ပါးလေကြီးထဲမှာတောင်ကန်းတွေကိုစိုက်ဖို့အတွက်ကလည်းမရှိနေဘူးလားရှိနေလားရှိနေပါဘူးဗျာကဲတောင်ကန်းတွေကိုစိုက်ဖို့အတွက်ကိုပြန်ကြည့်တဲ့အခါမှာဒါနဆိုတဲ့ရိတ်ခါလဲလှေထဲမှာရှိနေတဲ့အတွက်လူပုံနတ်ပုံမဆန်ရဘူးလားဆန်ရပါဘူးဗျာသီလဆိုတဲ့အစင်တန်စာကောင်းတဲ့အတွက်လေးပဲဟောဒီဗြဟ္မပုံကိုမဆန်ရဘူးလားဆန်ရပါဘူးဗျာဒါမြင့်ရင်ခန္ဓာ၅ပါးလေကြီးစီလာတဲ့သူတော်စင်များဟာအပယ်လေးပုံတောင်ကန်းကလွတ်ပြီးလူပုံနတ်ပုံတောင်ကန်းမှာလဲကြိုက်တဲ့လောက်ပြောလို့ရသွားပြီဗြဟ္မပုံတောင်ကန်းမှာလဲကြိုက်တဲ့လို့ပြောလို့ရသွားပြီသို့တော်လဲဒီမှာပျော်ခြင်းလို့လှော်ခတ်နေတာဟုတ်သလားဟုတ်ပါဘူးဗျာဘယ်အထိကိုရောက်အောင်လှော်မှာပါလိမ့်နိဗ္ဗာန်ကိုရောက်အောင်လှော်မယ်ဆိုရင်ဒီနှစ်ခုလောက်နဲ့ကျင့်နဲ့မပြောကြနဲ့နော်မှန်ပါဗျာ
လူဘဝတောင်ကန်းလေးမှာပျော်နေမယ်နတ်ဘဝတောင်ကန်းလေးမှာပျော်နေမယ်ဆိုရင်နိဗ္ဗာန်ရောက်မှာမဟုတ်တော့ဘူးဒါမြင်လူဘုံတောင်ကန်းနတ်ဘုံတောင်ကန်းပျော်ရတာလေတခြားလားဒုက္ခသစ္စာလားဒုက္ခသစ္စာပါဗျာဓမ္မဘုံတောင်ကန်းစိုက်တော့လေတခြားလားဒုက္ခသစ္စာလားဒုက္ခသစ္စာပါဟောဒီဒုက္ခတွေကိုမလိုချင်တော့လို့ဒီတောင်ကန်းတွေကိုငါတို့မဆိုင်ချင်တော့လေဟေးလုံးဝကိုချမ်းသာပါတယ်ဆိုတဲ့နိဗ္ဗာန်တောင်ကန်းကိုအရောက်တက်လန်းကျင်ပါတယ်ဆိုရင်အခုခန္ဓာ၅ပါးလေကြီးထဲမှာရိတ်ခါကလည်းပြည့်နေပြီအစင်တန်စာလည်းအားကောင်းနေပြီအပေါက်တွေကိုသတိထားရအောင်မေဘာတွေကိုသတိထားရမှာလဲဟောဒီလေကြီးမှာပေါက်ပြဲနေမယ်ဆိုရင်ရေတွေကဝင်မာလားမဝင်မာလားဝင်ပါပါဗျာဝင်ရင်လေကြီးကမြုပ်မှာအဲ့တော့စင်ကျင်တတ်တဲ့ဉာဏ်လေသမားမှာရှိရမယ်ခန္ဓာ၅ပါးလေကြီးစီးပြီးတော့လောက်ကတ်လာတဲ့ခရီးသည်မှာဟောဒီနေရာမှာပေါက်တယ်ဟောဒီနေရာမှာပေါက်တယ်ဆိုတာမသိရင် तू ဖာတတ်မလားဖာတတ်ပါဘူးဗျာဝင်လာတဲ့ရေကိုလည်းပက်ထုတ်ဖို့ तू ကြိုးစားပါမလားကြိုးစားပါဘူးဗျာအဲ့ဒါဆိုရင်လေဆုံးဆုံးမြုပ်သွားမယ်ရိတ်ခါရဲ့စွမ်းအားတီလရဲ့စွမ်းအားရှိသလောက်အရှိန်ကတော့တက်ခွင့်မရဘူးလားလူဘုံနတ်ဘုံဗြဟ္မဘုံတောင်ကမ်းမှာတော့ကြက်သလောက်သူ့ရဲ့အရှိန်ရှိသလောက်ဆန်ရမယ်အရှိန်လဲကုံရောလေကြီးကပြန်မြုပ်တော့အောက်ပြန်မရောက်သွားဘူးလားအပယ်လေးဘုံပြန်ကြအောင်ပါဒါကြောင့်မလို့နိဗ္ဗာန်ကိုမရောက်ဖဲအပယ်လေးဘုံဆုံးဆုံးမြုပ်ရမယ်ဆိုရင်တော့ရှုံးချက်ကနာတာတခါမှပြန်ရဖို့မလွယ်တော့ဘူးဒါကြောင့်မလို့အခွင့်ကောင်းတာဂိုင်လေးမှာလွတ်အောင်ရုံးမဟဲ့ဆိုရင်တော့ဆိုဒွါရ6ပါးကိုပေါင်းများဒူညာ၄ပေါက်ပါဒွါရ6ပါးကိုပေါင်းများဒူညာ၄ပေါက်ပါဒွါရ6ပါးကိုပေါင်းများဒူညာ၄ပေါက်ပါဆိုဒွါရ6ပါးဟောဒီခန္ဓာ၅ပါးလေကြီးထဲမှာရေတွေဝင်လာနိုင်တဲ့အပေါက်တွေဟာတခြားမဟုတ်ဘူးတဲ့ဒွါရ6ပါးတည်းဟူသောအပေါက်တွေပါမိမိတို့ရဲ့ခန္ဓာမှာနှလုံးသွင်းလိုက်ရင်မျက်လုံးပေါက်တွေနားပေါက်တွေနှာခေါင်းပေါက်တွေလျှာပေါက်တွေကိုယ်ပေါက်တွေမနှောပေါက်တွေဆိုတဲ့ဒွါရ6ပါးမရှိဘူးလားရှိပါတယ်ဗျာအဲ့ဒီဒွါရ6ပါးတည်လေပေါက်တွေလို့မှတ်ထားပါခန္ဓာ၅ပါးလေကြီးထဲမှာဒွါရ6ပါးတည်တခြားလားလေပေါက်တွေလားလေပေါက်ပါဗျာအမြင်လေပေါက်ဆိုတဲ့ဒွါရ6ပါးကိုပြန်ပြောရင်မျက်စိနားနှာခေါင်းလျှာကိုယ်စိတ်ပြောကြည့်ပါဦးမျက်စိနားနှာခေါင်းလျှာကိုယ်စိတ်အဲ့ဒီဒွါရ6ပါးတည်းဟူသောလေပေါက်ကြီးတွေဟာကိုယ်ခန္ဓာမှာမရှိနေဘူးလားရှိနေပါတယ်ဗျာအဲ့ဒီခန္ဓာမှာရှိနေတဲ့လေပေါက်ကြီးတွေကိုတတိမထားရင်ဝင်လာတဲ့ရေတွေကိုတိကိုမသိဘူးတဲ့ဒွါရ6ပါးတည်းဟူသောအပေါက်ကိုသိတဲ့ပုဂ္ဂိုလ်ကြတော့လည်းပဲဘယ်အပေါက်ကဝင်လာမသိဘူးလားသိမလားသိပါပါဗျာဒါဆိုရင်ဒွါရ6ပါးတည်းဟူသောလေပေါက်ကြီးကိုလည်းယနေ့ဆရာသမားတွေကမိမောင်ထုတ်ပြလိုက်တော့ကိုယ့်ရဲ့ခန္ဓာ၅ပါးမှာအပေါက်ကြီးတွေကိုမသိသွားဘူးလားသိပါပါဗျာအဲ့ဒီလေပေါက်ကြီးတွေမှာတဲ့မဆောင်ရှောက်မထိမ့်သိမ့်နိုင်တဲ့ပုဂ္ဂိုလ်တွေကြတော့ဒီပစ္စုပန်မှာပြန်ပြီးကြည့်လိုက်ပါသရဏဆိုတာခန္ဓာ၅ပါးလေပေါက်ကြီးတွေနော်ဝိညာဏယုတ်တနာဖတ်တာဝေဒနာဆိုတဲ့ခန္ဓာ၅ပါးမှာသရဏဆိုတာတခြားလားလေပေါက်တွေလားလေပေါက်တွေပါဗျာအဲ့ဒီလေပေါက်ကြီးတွေမှာမျက်လုံးပေါက်လေးကိုတစ်ချက်အာယုံပြုလိုက်မျက်လုံးပေါက်လေးကိုအာယုံပြုရင်မြင်သမျှအစင်းအာယုံနဲ့မစုံဘူးလားစုံပါတယ်ဗျာစုံလိုက်တာနဲ့မြင်စိတ်ပေါ်တာပဲအဲ့ဒီမြင်စိတ်ပေါ်တဲ့အခါမှာအာယုံကောင်းရင်ကောင်းတယ်လို့သဘောမကျသွားဘူးလားကျပါပါဗျာကောင်းတယ်လို့ခံစားလို့အမြင်အာယုံမှာကောင်းတယ်လို့သဘောကျရင်တဏှာမလာဘူးလားမှန်ပါဗျာတဏှာလာရင်ဥပါဒံလိုက်မယ်ဥပါဒံလိုက်ရင်ကာယကံဝတိကံမနောကံနဲ့အကျိုးစားတော့မယ်အဲ့တော့မျက်လုံးပေါက်ကနေကိလေသာရင်ဝင်မဝင်ကိုကအမြင်အာယုံမကောင်းမှုဆိုရင်လည်းမကျင်တတ်တဲ့သဘောတရားတွေမကိန်းဘူးလားကိန်းပါမကျင်တတ်တာတခြားလားဒေါသလားဒေါသကိလေသာရင်လည်းမျက်လုံးပေါက်ကမဝင်နိုင်ဘူးလားဝင်နိုင်ပါဘူးအမှန်တရားကိုမသိတာကတခြားလားမောဟလားမောဟပါဗျာအမျက်လုံးပေါက်ကမောဟလည်းမလာနိုင်ဘူးလားနိုင်ပါဗျာအဲ့တော့ပြန်ကြည့်တဲ့အခါမှာဟောဒီကိလေသာရည်တွေကိုဝင်လာနိုင်တဲ့အပေါက်တွေကိုသတိမထားနိုင်တဲ့အတွက်ပရိစ္ဆေသမုပ္ပါဟာဆက်ချင်တိုင်းဆက်နေပါလားဆိုတာကိုအကြောင်းအကျိုးလေးနဲ့ဆက်သွဲရင်မျက်လုံးလေးဖွင့်တိုင်းအစင်းနဲ့စုံလို့မြင်စိတ်ပေါ်တာကိုအမှန်တရားကိုမသိဩဒါဟာဥပိ္ပခသဘောတရားမြင်ခန္ဓာလေးပါလားလို့မြင်ခန္ဓာရဲ့ဒုက္ခသစ္စာဖြစ်ပျက်ကိုမသိတာသည်အဝိဇ္ဇာလို့မှတ်ပါဘယ်သူတဲ့တို့အဝိဇ္ဇာပါဗျာအဝိဇ္ဇာဆိုတာတခြားလားမောဟတရားလားမောဟတရားပါဗျာ
အဝိဇ္ဇာပစ္စယသင်္ခါရပစ္စယပရိစ္ဆေသမုပ္ပါမဆက်သွားဘူးလားပေါ်လာတဲ့မျက်လုံးကမြင်ခန္ဓာကိုဥပိ္ပခသဘောတရားလို့လည်းနာမလဲအရှုခံတရားပေါ်မှာဖြစ်ပျက်ကိုလည်းမရှုနိုင်တဲ့အတွက်အမှန်တရားကိုမသိတာကအဝိဇ္ဇာဆိုတော့အစကပြန်ပြီးတော့ပရိစ္ဆေသမုပ္ပါမလဲသွားဘူးလားမြင်လိုက်တာနဲ့အာယုံလေးကကောက်လိုက်တာဆိုတာနဲ့သဘောမကျဘူးလားတဏှာကမလာဘူးလားတဏှာလာရင်ဟောဒီမှာပရိစ္ဆေသမုပ္ပါအလေကဆက်ပြီးကိလေသာရင်မျက်လုံးပေါက်ကဝင်လို့အစကလည်းဆက်တယ်အလေကလည်းဆက်တယ်အာယုံကမကောင်းမှုဆိုရင်ကြမ်းတမ်းတာနဲ့ဒေါသကမလာဘူးလားဒေါသလာရင်တောကပိဋိဝဒုက္ခဒေါမနတဥပါယသဆိုပြီးအာတဝသမှုတွေအဝိဇ္ဇာသမှုတွေဆိုပြီးအဆုံးကပြန်ပတ်ပြန်နေဒါမြင်ပရိစ္ဆေသမုပ္ပါကိုမိမိတို့ကခန္ဓာ၅ပါးလေကြီးထဲမှာပေါက်နေတဲ့အပေါက်တွေကိုသတိချပြီးတော့စင်ញဉဏ်သာမရှိဘူးဆိုရင်တနေ့ဘာလို့နေလဲမသိမေးရင်အဝိုင်းကိုပတ်ပြေးနေတယ်လို့မှတ်စမ်းပါအစာကပတ်လိုက်အလဲကပတ်လိုက်အဆုံးကပတ်လိုက်နဲ့တနေ့ဘယ်နှကြိမ်ပတ်မမောချသေးဘူးလားဩဒီမှာ၈ကြိမ်ကိုခေါ်လိုက်ပြီဆိုရင်မိမိတို့မှာကနွမ်းနေတဲ့ပုံစံနဲ့အခုပရိစ္ဆေသမုပ္ပါအဝိုင်းပြေးတဲ့အခါကျမှမောတယ်လို့များညီးသေးလားညီးပါဘူးတနေ့ပျော်ကြီးမပတ်နေဘူးလားပတ်နေပါမျက်လုံးဖွင့်ရင်လည်းတနေ့ဘယ်နှကြိမ်ပတ်မရည်တွက်နိုင်ဘူးအနားနဲ့အတန်နဲ့ကောမတိုက်ဘူးလားတိုက်ပါလေအတန်ကောင်းရင်ကောင်းတော့ตายရမယ်ကိုမကြားကျင်တဲ့အတန်ဆိုရင်ဒေါသဖြစ်မယ်အမှန်တရားကိုမသိရင်အဝိဇ္ဇာကလာအောင်မယ်တနေ့ဘာလုပ်နေလဲနားကကြားလဲပရိစ္ဆေသမုပ္ပါလှည့်ပြေးနေတာပဲဒါကြောင့်မလို့ဓဝါရ6ပါးတည်းဟူသောခန္ဓာ၅ပါးလေပေါက်ကြီးတွေကိုတတိမထားရင်တဲကြောက်စရာကောင်းလောက်အောင်ဒုက္ခနုံနဲ့နစ်မယ်ဆိုတာမရှင်းနေဘူးလားရှင်းပါပါဒါဆိုရင်ယနေ့သူတော်စင်များအတွက်ဟောဒီခန္ဓာ၅ပါးလေကြီးရဲ့လေပေါက်တွေကိုတော့မသိသွားဘူးလားသိပါပါအဲ့ဒီလေပေါက်တွေထဲမှာလည်းပဲဆိုကိလေသာယင်လေပေါက်တွင်စိတ်ဝင်ရေပမာကိလေသာယင်လေပေါက်တွင်စိတ်ဝင်ရေပမာကိလေသာယင်လေပေါက်တွင်စိတ်ဝင်ရေပမာကိုယ့်ရဲ့တန်တန်မှာရှိနေတဲ့ခန္ဓာ၅ပါးလေပေါက်ကြီးကိုသတိမထားနိုင်တဲ့အတွက်မျက်လုံးပေါက်ကလည်းပဲကိလေသာရည်တွေဝင်နေနားပေါက်ကလည်းပဲကိလေသာရည်တွေဝင်နေနှာခေါင်းပေါက်လျှာပေါက်ကလည်းကိလေသာရည်တွေဝင်နေကိုယ်ပေါက်မနှောပေါက်တွေကလည်းကိလေသာရည်တွေဝင်နေဆိုတော့ဒီဓဝါရ6ပါးတည်းဟူသောအပေါက်ကနေတနေ့ကိလေသာရည်သာလှိမ့်ဝင်နေမယ်ဆိုရင်ကိုကဖာဖို့လည်းမကြိုးစားပက်ထုတ်ဖို့လည်းမကြိုးစားရင်ဒီခန္ဓာ၅ပါးလေကြီးစုံမမြုပ်မှာလားမြုပ်မှာလားကဲဒီတိုင်းပျော်ပျော်ကြီးပတ်ပြီးတော့ဒီမြုပ်တဲ့ဓာန်ကိုပဲကိုကကျေနပ်ကြမှာလားမကျေနပ်ရင်ခန္ဓာ၅ပါးလေကြီးကတော့တိသွားပြီဟေဒီမှာအပေါက်6ပေါက်ရှိတယ်ဟေအဲ့ဒီ6ပေါက်ကလည်းအမြဲတမ်းကိလေသာရည်တွေဝင်နေဒီကိလေသာရည်တွေကိုမဝင်အောင်ဖားနိုင်အောင်ကဆိုဓဝါရ6ပါးတတိထာရှုပွားလေပေါက်ဖာဓဝါရ6ပါးတတိထာရှုပွားလေပေါက်ဖာဓဝါရ6ပါးတတိထာရှုပွားလေပေါက်ဖာယနေ့သူတော်စင်တို့ကခန္ဓာ၅ပါးလေကြီးကိုတက်စီပြီးရိတ်ခါလည်းပဲပြည့်စုံနေပြီးအစဉ်တန်စာလည်းအကောက်နေပြီးဟောဒီခန္ဓာ၅ပါးလေပေါက်တွေကိုလည်းသိသွားပြီအဲ့ဒီလေပေါက်တွေကိုသတိထားပြီးတော့များအပေါက်ဖားနိုင်မယ်ဆိုရင်ကိုတန်တန်နဲ့မှာကိလေသာကြီးဝင်ခွင့်ရအောင်မလားမရပါဘူးကြည့်လေဟောဒီတလနာဆိုတဲ့ဓဝါရ6ပါးတည်းဟူသောလေပေါက်ကြီးထဲမှာမျက်လုံးဖွင့်လိုက်တော့လေမြင်ခန္ဓာလေးတွေမျက်လုံးမှာမပေါ်ဘူးလားပေါ်ပါဘူးအရှုဉဏ်ကိမိရှုတဲ့ပုဂ္ဂိုလ်ကြတော့မြင်ခန္ဓာကဖြစ်ပြဲရှုတဲ့ဉဏ်ကမဲ့ဒီလိုမသွားဘူးလားမှန်ပါဘူးမြင်ခန္ဓာကဖြစ်ပြဲရှုတဲ့ဉဏ်ကမဲ့အဲ့တော့တဏှာသိမသိသိပါဘူးအဝိဇ္ဇာကချုပ်မချုပ်ချုပ်ပါတယ်ဒေါသကိလေသာကဝင်အောင်မလားဝင်ပါဘူးအမြင်အလေကစက်မဲ့ပရိစ္ဆေသမုပ္ပါကိုလည်းပြတ်စေတယ်အဆုံးကပတ်မဲ့ပရိစ္ဆေသမုပ္ပါကိုလည်းဖြတ်လိုက်တယ်အဆုံးကပတ်မဲ့ပရိစ္ဆေသမုပ္ပါကိုလည်းဖြတ်တယ်အစကပရိစ္ဆေသမုပ္ပါကိုလည်းပဲဖြစ်ခွင့်မပေးဘူးအဲ့ဒီလိုဆိုတော့မိမိတို့မှာပရိစ္ဆေသမုပ္ပါမပြတ်ဘူးလားပြတ်နေလားမျက်လုံးပေါက်ကမြင်ခန္ဓာကိုယ်လည်းဖြစ်ဖြစ်ရှုနိုင်တဲ့ဉာဏ်ရရမယ်နားပေါက်ကပေါ်ပြီဆိုရင်လည်းကြားခန္ဓာလေးနားမှမပေါ်ဘူးလားပေါ်ပါရဲ့ဗျာကြားခန္ဓာကဖြစ်ပြီးဒီမှာလားပြတ်မှာလားပြတ်ပါပါဗျာဖြစ်ပြပါသစ္စာဒုက္ခသစ္စာရှုတဲ့ဉာဏ်ကဒုက္ခသစ္စာအဲ့လိုဖြစ်ပြနေမဲ့ကြိုက်ပြီးဆိုရင်လေပေါက်ကိုမပိတ်ဘူးလားပိတ်သွားလားပိတ်ပါပါဗျာကိလေသာရေကဝင်ခွင့်ရသေးလားမရပါဘူးဒါမြည်ပေါ်လာတဲ့ခန္ဓာကိုဖြစ်ပြရှုရင်းနဲ့လေပေါက်ကိုဖာနိုင်ရင်လည်းဖာပါ
တကယ်လို့ဖာခွင့်ကိုကနေပြီးတော့ဉာဏ်ကမသွက်ရင်ဟောဒီမြင်ခန္ဓာကြားခန္ဓာနာမ်ခန္ဓာလေးတွေကိုအကြောင်းပြုပြီးတဏှာဆိုတဲ့ကိလေသာကြီးလည်းဝင်လာနိုင်တယ်ဒေါသဆိုတဲ့ကိလေသာကြီးလည်းဝင်လာနိုင်တယ်အဲ့ဒီဝင်လာတဲ့ကိလေသာကြီးတွေကိုဝင်မှန်းသိရင်အော်လောဘဆိုတာလည်းအရှုခံတရားပါလားဒေါသဆိုတာလည်းအရှုခံတရားပါလားလို့ဖြစ်ဖြစ်ချင်းသိရင်ဉာဏ်ကဥသွားရင်ဖြစ်ဖြစ်ပြမမြင်ရဘူးလားမြင်ပါပါဗျာလောဘကဖြစ်ဖြစ်ရှုတဲ့ဉာဏ်ကမဲ့ဒေါသကဖြစ်ဖြစ်ရှုတဲ့ဉာဏ်ကမဲ့ဝင်လာတဲ့ကိလေသာတွေကိုအရှုဉာဏ်ကရှုလို့ဖြစ်ဖြစ်မြင်ရင်ပက်ထုတ်ပြီးသားဖြစ်ပြီဒါကြောင့်ဖာနိုင်ရင်လည်းဖာပက်ထုတ်နိုင်ရင်လည်းပက်ထုတ်ကိလေသာမกินဘူးလားกินသွားမလားပရိစ္ဆေသမုပ္ပါပြတ်ဘူးလားပြတ်မလားအဲ့ဒီပုဂ္ဂိုလ်ဒီနိဗ္ဗာန်တောင်ကန်းကိုကောင်းစွာရောက်လိမ့်မယ်ဒါကြောင့်မလို့ခန္ဓာ၅ပါးလေကြီးထဲမှာတတ်ဆွမ်းသမျှလူတန်းချင်းအပြင်ရိတ်ခါလည်းပြည့်စုံနေပြီအစင်တန်သာသီလကိုစောင့်နေခြင်းအပြင်လည်းပဲခိုင်ခန့်နေပြီပေါက်လာတဲ့အပေါက်တွေကိုလည်းကောင်းစွာသိပြီးတတိထားပြီးတော့ဖာရမယ်ဆိုတာကိုလည်းမမှားလိုက်ဘူးလားမှန်ပါပါယနေ့ဘာစီးပြီးခကြီးထွက်လာတယ်အဲ့ဒီခန္ဓာလေကြီးစီးပြီးထွက်လာတဲ့ခကြီးသေးတွေကိုဆရာသမားကလည်းအထက်ထမှားပြီးတတိပေးလိုက်ချင်တာကဆိုရိတ်ခာစုကစင်တန်စာပေါက်ဖာလောကြပါရိတ်ခာစုကစင်တန်စာပေါက်ဖာလောကြပါရိတ်ခာစုကစင်တန်စာပေါက်ဖာလောကြပါခန္ဓာ၅ပါးလေကြီးစီးပြီးခရီးထွက်လာကြတဲ့ခရီးသည်တွေကိုမှားလိုက်တာကရိတ်ခါကိုလည်းစုပါအစင်တန်စာကိုလည်းစင်ပါအပေါက်ကိုလည်းဖာပြီးတော့လောပါမမှားဘူးလားမှားလားမှားပါဗျာဘယ်နှမျိုးမှားလိုက်တော့မျိုးပါဗျာရိတ်ခါကိုလည်းစုရမယ်အစင်တန်စာကိုလည်းစင်ရမယ်အပေါက်ကိုလည်းဖာပြီးတော့လောရမယ်အဲ့ဒီလိုလောပြီးဆိုရင်ယနေ့သူတော်စင်များကကိုလောခတ်တဲ့လမ်းခရီးကနိဗ္ဗာန်ကိုမှန်းပြီးလှော်နေကြတာဖြစ်တဲ့အတွက်ကို့မှာကဘာလို့လဲဆိုတော့လုံလဝရိယလိုတယ်ဘာလို့တော့လုံလဝရိယလိုပါတယ်ဗျာဆိုတမ္မပရံလောတက်မံနိဗ္ဗာန်မှန်လောပါတမ္မပရံလောတက်မံနိဗ္ဗာန်မှန်လောပါဘယ်မှန်လောရမှာတမ္မပရံဆိုတဲ့လုံလဝရိယနဲ့ကိုကလောရမှာမဖြစ်ပေါ်သေးတဲ့အကုသိုလ်တွေလည်းဖြစ်ခွင့်မပေးရဘူးဖြစ်ပေါ်ပြီးသားအကုသိုလ်တွေကိုလည်းကင်းငြိမ်ပပျောက်အောင်ကြိုးစားရမယ်မဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေကိုလည်းဖြစ်ရမယ်ဖြစ်ပေါ်ပြီးသားကုသိုလ်တရားတွေကိုလည်းတိုးပွားစေရမယ်အဲ့ဒီလိုဆိုရင်တမ္မပရံလုံလနဲ့လှော်ခတ်တဲ့ပုဂ္ဂိုလ်ဒီနိဗ္ဗာန်ကိုကောင်းစွာမရောက်ဘူးလားရောက်မလားကိုယ့်ရဲ့ကြိုးစားနေတဲ့လုံလဝရိယကလည်းကိလေသာကိုဖြစ်ခွင့်မပေးတဲ့လုံလဝရိယဆိုတော့အရှုဉဏ်လေးကိမီရှုလိုက်တဲ့အခါမှာပေါ်ရာအရှုခံလေးတွေပေါ်တိုင်းဖြစ်ပြမြင်အောင်ရှုနေလို့ပေါ်ရာအရှုခံလေးတွေကိုလုံလဝရိယစိုက်ပြီးတော့ကြိုးစားပြီးသိအောင်လို့လေသူကအားထုတ်ထားတဲ့အတွက်အရှုဉဏ်အောက်မှာတပြက်တည်းပြက်တာကိုမြင်ရင်ပရိစ္ဆေသမုပ္ပါမပြတ်နေဘူးလားအဲ့ဒီပုဂ္ဂိုလ်ရဲ့နိဗ္ဗာန်ခရီးတည်မပွင့်ဘူးလားပွင့်သွားပြီလားဒါကြောင့်လုံလဝရိယဟာတမ္မပရံလုံလဖြစ်တော့ကိုယ့်ရဲ့ကြိုးစားနေတဲ့အရှုခံနဲ့အရှုဉဏ်ကြားမှာအာကုသိုလ်တရားကဝင်ခွင့်ရမလားမရပါဘူးဒါပေမဲ့မဖြစ်ပေါ်သေးတဲ့အကုသိုလ်တွေလည်းဖြစ်ခွင့်ရသေးလားမရပါဘူးဖြစ်ပေါ်ပြီးသားအကုသိုလ်တရားတွေကိုလည်းဟောဒီဝိပဿနာမဉ္ဇဉ်လေးကနေပြီးပယ်ဖြတ်ထားတဲ့အတွက်သူကလည်းဒုက္ခပေးလို့ရအောင်မလားမဖြစ်ပေါ်သေးတဲ့ဝိပဿနာကုသိုလ်တွေကမဖြစ်ပေါ်လာဘူးလားဖြစ်ပေါ်လာလားကဲဖြစ်ပေါ်ထားတဲ့ဝိပဿနာကုသိုလ်တွေမဉ္ဇဉ်ကုသိုလ်တွေလည်းမတိုးဘူးလားတိုးလာလားအရှုခံနဲ့အရှုဉဏ်သာတဲ့နေပါတွေတိုးပါတယ်ဒီအဲ့ဒီလိုရှုရင်းကနေလုံလဝရိယလည်းအာကောင်းပြီဆိုရင်မိမိတို့ကဘာကူများအချမ်းရံနေနဲ့ထပ်ဆင့်ပြီးတော့ရံရအောင်မလဲဆိုရင်ဆိုဘိုးငါဥယံလောကျင့်ကြံနိဗ္ဗာန်ရောက်မည်သာဘိုးငါဥယံလောကျင့်ကြံနိဗ္ဗာန်ရောက်မည်သာဘိုးငါဥယံလောကျင့်ကြံနိဗ္ဗာန်ရောက်မည်သာကိုလောခတ်နေတဲ့လုံလဝရိယမှာဘာကိုခြံရံရအောင်မလဲဆိုရင်ဘိုးငါဥအခြံရံလိုတယ်ဟိအဲ့ဒီဘုံငါးဦးခြံရံနဲ့သာပြည့်ပြည့်စုံစုံလှော်ခတ်နိုင်ရင်ကိုလိုရာပန်းနိုင်နိဗ္ဗာန်ခရီးကိုလွယ်လင့်တကူနဲ့မရနိုင်ဘူးလားဘုံငါးဦးဆိုတာကသရာယေတတိယေဝရိယယေတမာရိယေပညာယေလို့ဘယ်နှမျိုးတို့
တတိဝရိယတမာတိပညာပြောပါဦးအခုတရားတရားကလည်းကိုယ့်ရဲ့ခန္ဓာ၅ပါးလေးကြီးစီတဲ့ထဲမှာသဘောပေါက်အောင်ပြောထားတဲ့အတွက်အော်ဒီတရားစီဟာဒီသဘောတရားတွေဟာတကယ်ရှိပါလားတကယ်ကိုပဲဖြစ်ပြီးပြတတ်တဲ့တရားတွေပါလားတကယ်ကိုဒုက္ခပေးနေတဲ့တရားတွေပါလားလို့ယုံကြည်မှုသက်ဝင်မှုလည်းအပြည့်အဝမရှိနေဘူးလားကဲသတိထားပြီးစောင့်ကြည့်တဲ့ပုံကိုယ်တိုင်းမှာလှေပေါက်တွေကပေါက်လာမယ်ဓဝရ6ပါးတည်းဟူသောကိလေသာရည်တွေကိုလည်းပဲဖာနိုင်တာတွေလည်းရှိလာမယ်ပက်ထုတ်နိုင်တဲ့သဘောတွေကိုလည်းမကိမ့်နိုင်ဘူးလားကိမ့်နိုင်လားတတိထားမှသိမှာနော်ဘယ်နေရာကပေါက်လာတယ်ဘယ်နေရာကဝင်လာတယ်ဆိုတာကိုသတိထားရင်မသိနိုင်ဘူးလားသိနိုင်လားလုံးလဝရိယကလည်းမရှိရင်လည်းပေါ်သမျှအစုခံကိုမြင်မှမလားမြင်ပါဘူးကြိုးစားတဲ့ဝရိယရှိရင်ပေါ်တိုင်းကိုမလွတ်အောင်သူကကြိုးစားနိုင်မှလည်းတတိကပေါ်တိုင်းစက်ခနဲ့သိမှာအဲ့ဒီကြတော့မှဟောဒီတည်ကြည်တဲ့တမာတိနောက်မှာပညာရဲ့အောက်မှာဖြစ်ပျက်ကိုတတ်မြင်ရပါတယ်ဒါကြောင့်မလို့ကိုကကြိုးစားတဲ့နေရာမှာတတိကတော့ပူတယ်လို့မရှိတဲ့အတွက်သူကတော့အမြဲတမ်းဥဆောင်မှာပါတရားနဲ့ပညာကိုတွဲရမယ်ဝရိယနဲ့တမာတိကိုတွဲရမယ်တစ်ဖက်ဖက်လွန်သွားရင်ရမလားမရပါဘူးဝရိယလွန်ရင်ပြည့်လွန်တဲ့ဘက်ကိုသွားမှာပဲတမာတိလွန်ရင်ငိုင်းမြည်တဲ့ဘက်ကိုသွားမှာပဲအဲ့တော့ငိုင်းမြည်ပြီဆိုရင်ဝရိယနဲ့ပြန်ပြီးတော့ညှိပေးလိုက်ပြည့်လွန်မှုတွေဖြစ်နေပြီဆိုရင်တမာတိနဲ့ပြန်ညှိလိုက်အဲ့ဒီလိုဆိုရင်ဘုံ၅ဦးညီမယ်ဆိုရင်တော့လူရပန်းတိုင်ကိုရှော့ရှုနဲ့ရောက်မယ်တခုခုကဖောက်ပြက်နေမယ်ဆိုရင်တော့ရောက်မလားမရောက်ပါဘူးပညာလွန်ရင်လည်းကောက်ကျင့်မှာပဲတရားလွန်ရင်လည်းတဏှာဘက်ကိုသွားမှာပဲအဲ့တော့ယုံကြည်မှုဆိုတာကဖရာဘောမှာယုံကြည်ရမယ်တရားဘောမှာယုံကြည်ရမယ်တန်ခါဘောမှာယုံကြည်ရမယ်ယရဏတရားတရားမှနိဗ္ဗာန်ကိုရောက်မယ်ကမ္မဖလတရားလောက်နဲ့တော့နိဗ္ဗာန်မရောက်ဘူးလို့မှတ်ပါတရားကလည်း2မျိုးမရှိဘူးလားအဲ့ဒီတရား2မျိုးမှာကမ္မဖလတရားဆိုတာကကံနဲ့အကျိုးပေးကိုယုံကြည်တဲ့တရားနိဗ္ဗာန်ကိုတော့မရောက်နိုင်သေးဘူးယရဏတရားတရားဆိုတာကဖရာဘောမှာယုံကြည်တဲ့တရားဘောမှာယုံကြည်တဲ့တရားတန်ခါဘောမှာယုံကြည်တဲ့တရားအဲ့ဒီတရားကောင်းစွာကိမ့်ပြီဆိုရင်ဟောဒီပညာကလည်းမကောက်ကျစ်တော့ဘူးပညာကောက်ကျစ်တယ်ဆိုတာကိုယ့်ရဲ့အတ္တနောမတိတွေနဲ့သုံးပြီးတော့မှကြံဖန်ပြီးတော့ဖယားမဟောတဲ့ဟာတွေကိုလည်းအဟောလုပ်တယ်ဖယားမပြောတဲ့အရာတွေကိုလည်းအပြောလုပ်ပြီးတော့ကောက်ကျစ်တဲ့သဘောတွေဟာအဲ့ဒီဉာဏ်ထက်တဲ့ပုံကိုယ်တွေမှာရှိပါတယ်တဲ့ဒါကြောင့်မလို့ဟောဒီတရားနဲ့ပညာကိုလည်းညီအောင်ညှိပါတရားနဲ့ပညာလည်းညီမယ်ဝရိယနဲ့တမာတိလည်းညီမယ်ဆိုရင်တတိဥဆောင်မှုနောက်မှာဒီဘုံ၅ပါးညီတဲ့အတွက်ဖြစ်ပျက်တွေကိုကောင်းစွာမြင်ပြီးဖြစ်ပျက်ရဲ့အစုံမှာကိုလိုချင်တဲ့နိဗ္ဗာန်တောင်ကန်းကိုအရောက်မတက်လန်းနိုင်ဘူးလားတက်လန်းနိုင်လားတက်လန်းနိုင်ပါဘူး။အမြင်ကိုကနိဗ္ဗာန်ကိုသွားတဲ့နေရာမှာဘာလှေစီးထားတော့ခန္ဓာလေးကြီးစီးပြီးရိတ်ခါကိုလည်းမစုထားဘူးလားအစင်တန်စာလည်းပဲမလုပ်ထားဘူးလားပေါက်တဲ့အပေါက်တွေကိုလည်းဖာဖို့တတိမရဘူးလားရသွားလားဘသူနဲ့လုပ်ရမလဲဆိုရင်ဘုံ၅ဦးနဲ့ကိုစူးစမ်းရမှာအဲ့ဒီလိုဘုံ၅ဦးနဲ့စူးစမ်းနေတဲ့အခါမှာကဲဖြစ်ပျက်တွေကိုမြင်နေကြပြီအစုခံတွေကပေါ်တိုင်းမှာမျက်လုံးမှာပေါ်တဲ့မြင်စိတ်နားမှာပေါ်တဲ့ကြားစိတ်နှာခေါင်းမှာပေါ်တဲ့နားစိတ်ဘယ်အစုခံပဲပေါ်တခြားလားဖြစ်ပျက်လားဖြစ်ပျက်ပါဗျာအမြင်ဒီ၅ပါးနဲ့ရှုလိုက်ရင်ဖြစ်ပျက်မမြင်ရဘူးလားမြင်ရမလားအစုခံကဖြစ်ပျက်အစုဉဏ်ကမဲ့အစုခံကဖြစ်ပျက်အစုဉဏ်ကမဲ့နဲ့ဒီလိုသွားနေတဲ့အခါမှာဖြစ်ပျက်ကိုမဆုံးသေးဘူးဆိုရင်ဒီမှာလူဘုံနတ်ဘုံတောင်ကန်းလည်းရှိတယ်ဗြဟ္မဘုံတောင်ကန်းလည်းရှိတယ်တခုခုတော့မဆိုင်ဘူးလားဆိုင်မလားဖြစ်ပျက်မဆုံးသေးရင်နိဗ္ဗာန်တောင်ကန်းရောက်မလားရောက်ပါအဲ့ဒီဂျာကာလမှာကိုကနားခိုခြင်းပါတယ်ဆိုရင်ကို့မှာကရိတ်ခါတွေပါတဲ့အတွက်လူနတ်ပြမကိုကောင်းစွာသွားလို့မရဘူးလားရလားအဲဒီစိတ်ကန်းတွေမှာကြက်တော့ပျော်ပြီးတော့မှဖြစ်ဖြစ်အမြင့်ဆုံးတဲ့နိဗ္ဗာန်ကိုအရောက်တက်လန်းခြင်းပါတယ်ဆိုရင်ကိုယ့်ရဲ့ဘုံ၅ဦးကိုပိုင်နိုင်ကောင်းစွာတက်အောင်လို့ကြိုးစားပြီးပေါ်လာသမျှဓဝရ6ပါးတည်းဟူသောလှေပေါက်တွေမှာဖြစ်ပျက်တွေမြင်အောင်ရှုဖြစ်ပျက်တွေမုံအောင်ရှုဖြစ်ပျက်တွေစုံအောင်ရှုလိုက်မယ်ဆိုရင်လှေပေါက်တွေကပေါက်နိုင်အောင်မလားလွယ်ကူစွာနဲ့နိဗ္ဗာန်ကိုရောက်မပို့ဘူးလားပို့မှာလားပို့ပါပါဒါကြောင့်နိဗ္ဗာန်တိုင်းလှော်ခတ်လို့သူတော်စင်များလိုရာပန်းတိုင်းကိုအပြည့်တိုင်ရောက်နိုင်ကြပါစေလို့တိုက်တွန်းရင်းပဲတရားဘွက်ကိုဆုံးသတ်ပါမယ်ဘောရိယပစ္စယောဒုိဒံနောပုံညမင်္ဂလံပုံညဘာကံတုလဗံတုပမောဒန္တုတတေဝတာနာမြမြတာကြည်ပါရမီကျွဇာနေတုကိတို့သည်ဣရံပုံညမင်္ဂလံဗုဒ္ဓဝါကြတရားဒီတနာမြောဝါကိုနာဂမတပြန်ဟောကြား၍ပန်းများခြင်းညာပမန်ကျုပ်ကိုအာရောရသည်ကုသိုလ်ပုံညမင်္ဂလာသည်ဘောရိယသစ္စာလေးရင်ခိုင်သစဉ်ကိုပြန်ခြင်းစကုတပိုးခြင်းတံဘောရိညာဤပစ္စယောဥပနိတရားမိရ၍မုတ်ချရကြောင်းကောင်းမြတ်သောထောက်ပံ့သည်ဟာတုစင်စစ်မသွေဖြစ်ပါစေတည်းဣရံပုံညဘာကင်စာဗုဒ္ဓဝါကြတရားဒီတနာမြောဝါကိုနာဂမတပြန်ဟောကြား၍ပန်းများခြင်းညာပမန်ကျုပ်ကိုအာရောရသည်ကုသိုလ်ပုံညမင်္ဂလာ၏ပုဗ္ဗကာနိတာရကိုလီသရေဝကကဗ္ဗမန္တိသမြဝိနည်းမသောတရဏမမြတို့သည်
သူလပန်တုရွှင်လန်းခြင်းမြေဝါကမုံစီတုတကတုပီတိငွေစိတ်မထုံလျက်အိဋ္ဌာယုံတွေဒီလိုမှကျင်းတို့ကိုပိုင်နိုင်ကြပါသကုန်သတည်းသူလာတာကိုစီလူညီလာအားလုံးမြတ်တို့ကုန်ပြီ၍ဗမောတန်တုကိုစိတ်နှပြလူရေးစားနှင့်ပြေကကြောင့်မမြနိုင်ကြပါသကုန်သတည်းဘာဗမောတန်တုလူပြေဓမ္မကဏပြည်မှာဆက်သွဲလျက်အထက်နှပြမှာချင်းလိုမပြတဲ့ကဘာတုံအောင်တာတာဝလျက်တော့ပြင်ဝန္တမနာစုကပြုလျက်သာဓုတံအောင်နမိတ်ဖြင့်အောင်ပိတ်သိသွန်းနိုင်ကြပါစေကုန်သတည်းတော်စင်များအလုံးယနေ့ချိန်ကစလို့မိမိတို့ရဲ့နိဗ္ဗာန်ခရီးကိုလွတ်ကပ်တဲ့နေရာမှာခန္ဓာလေကြီးမှာဒုက္ခအပြည့်စုံဖြစ်တဲ့လေပေါက်တွေကိုသတိထားပြီးတော့ပေါ်ရရှုခံလေးဒီမှာပေါ်တိုင်းအရှုဉဏ်လေးကိန်းပြီးဖြစ်ပြမြင်အောင်ရှုလို့ဖြစ်ပြမုန်းအောင်ရှုလို့ဖြစ်ပြဆုံးအောင်ရှုလို့ဒုက္ခသိညာငြိမ်းရနိဗ္ဗာန်တောင်ကန်းကိုဒီဘဝဒီခန္ဓာမစွန့်မှာပဲအရောက်တက်လန့်နိုင်ကြတဲ့ခရီးသည်တွေဖြစ်ကြပါစေ